insecure ဖြစ်တာပေါ့เนาะငယ်တုန်းကစကားရမ်းချက်တယ်အကြီးမားဆုံးကပေါ့เนาะအဖေမရှိရဟုတ်လားဒါ that oh my god အရန်ခံရခက်တာအရန်ခံစားရပြင်းများအဖေတွေကြောက်မလာကြုံခဏခဏငိုအဲ့ဒါကျွန်တော်ပေါ့အကြီးမားဆုံး insecurity ပေါ့เนาะကျွန်တော်မိသားစုမှာကြတော့ပတ်စံကအရေးမကြီးအဲ့ family relationship ပေါ့နော်ကျွန်တော်တည်သွားရင်ဒီပတ်စံကကိုယ့်စီကိုလုံးဝပါမလာဘူးကျွန်တော်လောကကြီးမှာအသက်ရှင်နေတဲ့အချိန်ကတိုးပဲတိုးရဲ့အတွင်မှာတရားဝင်တရားချစ်ချင်းမေတ္တာထားရမယ်ဆိုတဲ့စိတ်ကိုကျွန်တော်အိမ်ကတင်ပြီးခဲ့အမရဲ့ influencer career ဒီဒီကဲတင်လို့ပေါ့နော်ဒီဒီကျွန်တော်လမ်းပြခဲ့ရတယ်အများကြီးရရှိတယ်ကွန်တန့်တွေတော့မှရေးပြီးခဲ့ပြီနော်အဲ့ဒီ video မရိုက်ခင်လေးကနေကိုကျွန်တော် bisexual ဖြစ်တယ်ဆိုတဲ့ဟာကို high မလုပ်ဘူးဆိုတာစဉ်းစားပြီးတာကျွန်တော်ရဲ့ YouTuber 101မှာဆိုရင်ပေါ့နော် creator ဖြစ်ချင်တယ်ဆိုရင်ပေါ့နော်တနေ့လာတက်တက်တူကျွန်တော်ပထမအဦးဆုံးပြောတာ creator ဖြစ်ချင်တယ်ဆိုရင်သူများဆဲတာခံနိုင်ရင်ရှိမှလာပါပေါ့နော်များဆိုမရှိဘူးလေ it's basic for me in my class just at the base Hello မင်္ဂလာပါ Friendship Therapy Episode 2 ကနေကြိုဆိုပါရစေ။ဒီ Episode 2မှာကျတော့ကျွန်တော်တို့ငယ်စဉ်ဘဝကဖြတ်တန်းခဲ့တဲ့အတွေ့အကြုံ၊ကိုယ့်ရဲ့ insecurity တွေပြောမယ်၊ပြင်ကိုယ့်ရဲ့ career ကိုဘယ်လို choose လုပ်ခဲ့လဲပေါ့နော်။စသည်ဖြင့်ကိုယ့်ရဲ့ဘဝကိုတစ်စစ်ချိုပြောင်းလဲစေခဲ့တဲ့တူတွေအကြောင်းတွေပါဆွေးနွေးပြတော့မှာဖြစ်ပါတယ်။ကျွန်တော်ငယ်ဘဝအကြောင်းအမှဘယ်လောက်သိလဲ။အဲတိတိလောက်တော့သိပါရဲ့။သူများရဲ့တတော်အများကြီးပေါ့။အများကြီးသိရဲ့။အများကြီးဝတ်သိရဲ့။ဟင်။နော်။အမငယ်ဘဝအကြောင်းကျွန်တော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 ့သိရဲ့။ဟိုနည်းနည်းဒီနည်းနည်းအများကြီးပြောနေရဆိုရင်နော်။ Okay. အဲ့တော့အမရဲ့ငယ်ဘဝမှာ insecurity ဖြစ်ခဲ့တဲ့အရာ၃ခုဆိုရင်ဘာရှိမှန်းမသိဘူး။အသားမဲရ။ဟုတ်လား။အေး။အခုကျတော့အသားလူတွေကအရင်မဲချင်ကြ။အေးလေအခုသားမဲချင်ပြင်လေအခုကတော့ဒီအညိုကြိုက်တာသိလား။ဟိုတနေ့တော့ငါရအတိတောင်မသိရမလားငါတို့ဖြူအောင်လို့ drift သွားတင်မလားဆို what နော်သိရမလားဒါပေမဲ့ငယ်တုန်းကအသားညိုတာကိုအသားမဲတယ်ပေါ့နော်ညိုရတော့မတွေ့ဘူးသိလားအသားမဲအမြဲအဆခံရတာလေဟုတ်လားအေးအိမ်မှာအမရဲ့ညီမနဲ့အကိုတွေအမတွေကအသားဖြူတယ်ကွာအသားဖြူဆိုအမတက်ဖြူတယ်အဲ့ဒီအမကိုအသားမဲအဲနီဂရိုနီဂရိုနဲ့ဟုတ်လားအေးအော်အဲ့လိုမျိုးကျွန်တော်ကလည်း I'm so insecure about it အဲ့ဒါဘာဖြစ်လို့အသားမဲတူတွေက insecure ဖြစ်လဲဆိုရင်ပေါ့နော်ကျွန်တော်မြန်မာနိုင်ငံကဒီရုပ်ရှင်အတိုင်းဝိုင်းကရုပ်ရှင်မင်းသားမင်းမီအကောင်လုံးကအသားဖြူမှပဲချောရတယ်လို့လူတွေကထင်ကြတာ။ဒါပေမဲ့တကယ်တမ်းနိုင်ငံခြားကိုတွားကြည့်အသားမဲတူရတာပတ်စံရှိတဲ့လူလို့သတ်မှတ်တယ်။အဲပြီးအသားအခုဆိုရင်ဒီအသားရောအရန်ကြိုက်တာလေလူတိုင်းတက်တက်အတက်တက်လို့ပဲ။ဒါပေမဲ့ငယ်တော့ insecure ဖြစ်တယ်။ပြီးနောက်တစ်ခုကမျက်စိမေးတာ။ဘယ်လိုမျက်စိမေးရ?ဟောမျက်စိမေးရလို့ဟုတ်လား။မထင်အောင်လား။မထင်အောင်။မမေးပါဘူး။အလုံးဘလို့တော့ရတယ်။ငယ်တော့မောင်မျက်မေးလို့စားတယ်။ဟုတ်လား။အဲ့ဘေးပုံချင်းတွေစလို့လည်းပါတယ်။ဒါပေမဲ့အဲ့မျက်စိမေးတာကိုလေအခုကတော့မလာဘူးလို့တော့မတွေ့ဘူး။ဒါပေမဲ့ကိုယ့်ကိုမျက်စိမေးရလို့ပဲတွေ့တော့မယ်တဲ့။ Okay okay ။မျက်မေးဆိုကျွန်တော်သတိမထားမိဘူးပေါ့နော်။ကျွန်တော်ကကြတော့ Okay ။ပြီးနောက်တစ်ခုကကြတော့အမကညံမကောင်းတာ။ဟဲ့။ဘလို့ညံမကောင်းငယ်တော့ဟိုရာအစင်တဲ့ရတယ်ဆိုနော်။ဟုတ်တယ်ဒါပေမဲ့ကိုယ့်ကိုအရန်တုံးတယ်လို့ပဲ insecure ဖြစ်တာတုံးတယ်လို့ပဲ stupid လို့insecure ဖြစ်တာစမမဖြစ်ဘူးဆိုပြီးတော့တည်လားဆဲမှာမကုံထွက်တော့အများကြီးပါလားအေးဒါပေမဲ့အဲ့ဒါဘာလို့လဲဆိုတော့အိမ်ကတည်လားပတ်ဝန်းကျင်ကြောင်းလေအမမကစာတပုတ်ကို၃ခေါက်လောက်ကျင်လို့ရရကွာ yeah तू က ruby မ ruby ကအေးပြီးတော့မှခတ်လိုက်ပြီး၂ခေါက်၃ခေါက်ဖတ်ပြီးတိုက်ဆိုလို့ရရွားကိုတည်းကမနက်၅နာရီဆိုစောစောစီစီထကြက်နေရတော့မှ9နာရီထိုးနေလို့မရသေးဘူး okay တည်လားအဲ့တော့ပြောမယ်ဆိုရင်အမရဲ့အမပူမဟို brain ကောင်းတယ်အမအလုပ်ပူစူးစားဟုတ်တယ်ဟုတ်တယ်ငယ်ငယ်လေးကနေဟုတ်တယ်အကြောင်းမှာတော့အမြဲတမ်း acidic နဲ့ရတယ်ဘာလို့ဆိုအရင် acid ထုတ်လို့လေဟုတ်လားများအဲ့ဒါအခုလည်းဒီတိုင်းပါပဲသူများရတဲ့အာပူ acid ထုတ်တယ်ဟုတ်တယ်ငယ်ငယ်လေးက9နိုင်ဆိုထနေအာကျွန်တော်မှ insecure ဖြစ်တာပေါ့နော်ငယ်ငယ်တုန်းကစကားအရင်ချက်တယ်အရင်ကိုချက်တာကို special speaker ဖြစ်နေဘယ်လောက်ကြီးချက်လဲဆိုရင်ပေါ့နော်အဈေးတွားဝယ်တယ်ပေါ့နော်ထားကွာကိုကပဲစီဝယ်ရမှာပဲကနေအရင်ဟိုစီဆိုရဲစကလုံးကိုမထွက်တော့မထွက်တော့တဲ့အခါမှာဒေါ်လာထွက်ပြီးမှမဝယ်ပဲနဲ့ပြန်လာအဲ့လိုမျိုးဟာကြီးခဏခဏကြုံဘူးပဲဈေးတော့ဝင်ဟုတ်လားဘလို့စကလုံးတစ်လုံးကိုတော့မပြီးအောင်မပြောနိုင်ဘူးကိုကပြောချင်စောရှိလေလေစကားမထွက်လေလေပေါ့နော်အဲ့ဒါတတိယအကြီးမားဆုံး insecurity ပဲပေါ့ငငယ်တော့ကထိဘူးကျောင်းနဲ့လူငယ်တော်တော်များများစကားထက်ကြတယ်စကားထက်တာစကားမပြီးရပေါ့နော်အဲ့တော့ဒီထဲမှာဒီဗီဒီယိုကြည့်နေတဲ့သူတွေရှိရဆိုရင်ပေါ့နော်ဒါကို practice လုပ်ပြီးမှပြင်လို့ရတယ်အဓိကစာဖတ်ရင်အတန်ကိုကျကျဟိုဖတ်ပေါ့နော်အတန်ထွက်ပြီးဖတ်မန်ရှိမှာစကားပြောချင်ရင်ကြီးလာတဲ့အခါမှာပျောက်သွားမယ်ပေါ့နော်အာတတိယအခုပျောက်လာပြီးစကားထက်တာပေါ့နော်စကားဝဲတာပဲကြံတော့အကြီးမားဆုံး insecurity ပဲတလားဟိုတကယ်ကျအဲ့ဒါကျတကယ် insecurity လေအမဟာတွေကမရှိဘဲနဲ့ညာအတိလားမရှိဘဲနဲ့ဟို insecure ဖြစ်တာသူ insecure ဒါပေမဲ့အပါမဲရကြတော့ဟုတ်တယ်เนาะဒါတစ်ခုတခြားရောနောက်တစ်ခုကအကြီးမားဆုံးကပေါ့เนาะအဖေမရှိရဟုတ်လားညာ
that oh my god အရှမ်းတိလာအားကြောင့်မို့ကျွန်တော်မိဘမဲ့အကြောင်းနဲ့ခဏခဏတွားလူရယ်ဆိုအားကြောင့်မပါဘူးအရန်ခံရခက်တာအရန်ခံစားရကျွန်တော်အဖေမရှိတာမှခဏခဏငိုရယ်ခဏခဏငိုရယ်သူများအဖေတွေ့ရင်ကိုကခရစ်ယာန်ဘာသာဝင်ဆိုဆုတောင်းမှာပေါ့နော်အဖဖျားသခင်ရေကျွန်တော်အဖေကိုအဲ somehow ပေါ့နော်ဟိုပြန်လို့လိုက်အဲပြန်လို့လိုက်ပါပေါ့နော်တွေ့ခွင့်ပေးပါ chance ပေးပါပေါ့နော်အဲ့လိုမျိုးခဏခဏဆုတောင်းတယ်သူများအဖေတွေကြောက်မလာကြုံခဏခဏငိုရယ်အာကျွန်တော်ပေါ့အကြီးမားဆုံး insecurity ပေါ့နော်အဲဘယ်ချိန်ကြီးရှိလဲဆိုရင်10တန်းတိရှိတယ်ငယ်လေးရနေအဲ့ဒါ16နှစ်လောက်ထိပေါ့နော်16နှစ်လောက်တော်တော်လေးကိုခံရခက်ခဲပေါ့နော်အာကျွန်တော်ပေါ့ရဲ့အကြီးမားဆုံးအဲ insecurity နှစ်ခုပေါ့နော်နောက်ဆုံးတစ်ခုကကြတော့လူများရှိမှစကားမပြောရဲဟုတ်တယ်တော့အရှိမဟိုကျွန်တော်ကလူကောင်းကြီးရောလေအเจ้าမတကယ်ကျွန်တော်ငယ်ငယ်တော့စတော့နော်ဟုတ်လားကျောင်းမှာပဲသူငယ်တန်းနေ6တန်းလောက်ထိ7တန်းလောက်ထိအဆင့်1 2 3အမြဲတမ်းပါ1 2 3 4အလွန်ဆုံး5ပေါ့နော် 1 2 5အမြဲတမ်းဝင်ဝင်တယ်အဲလိုမျိုးဟုတ်လားဟုတ်တယ်ဝင်တယ်အမြဲတမ်းအားတခု Okay အဲ့တော့ဘယ်လိုရှင်ဘာလို့စကားပြောရအောင်ဘာလို့စကားပြောရဆိုကိုကလူကောင်ကြီးရဲ့ခါမှာအမြဲတမ်းတို့ရလေ Okay ဒီဒီအတန်ကောင်းဆုံးတို့ကလဖာဒီလို့ခေါ်လဖာဒီအမြဲအတန်ကောင်းဆုံးနော်အဲလူကောင်ကြီးရလေအမေအဲ့ဒီကျောင်းမှာဆိုအမြဲတမ်းနိုင်ငံတော်တချင်းဆိုရပြီဆိုအရှိမထွက်ပြီးမှအော်ရတယ်လေအဲ့ဒါကျွန်တော်အကြောင်းပြေဟုတ်လားဆိုမျိုးငငယ်လေးကနေအလိုသူများရှိမှစကားပြောမှကြောက်တယ်အဲ့ဒါလည်းအခုနောက်တော့စကားထက်တာလည်းပါတယ်အဲ့ဒီစကားထက်လို့ပေါ့ပြီးတော့ speaker ဖြစ်လာ speaker ဖြစ်လာ connect creator ဖြစ်လာ connect creator ဖြစ်လာပြန်စဉ်းစားမယ်ဆိုရင်လေကျွန်တော်ရဲ့အားနည်းချက်တွေကကျွန်တော်ရဲ့အားသာချက်ဖြစ်လာအမရဲ့အားနည်းချက်တွေလည်းအတူပဲနော်အတူပဲတကယ်အဲ့ကြောင့်မို့လူတွေကိုအမြဲပြောရလေအဖြိုးငယ်တော့ဆိုရင်ကိုယ့်ရဲ့အားနည်းချက်ကိုတောင်အားသာချက်ပြောင်းစူးစမ်းလို့လေအမဆိုရင်အမဟိုကိုကိုစမမဖြစ်ဘူးအရင်တော့လေတကယ် I'm so insecure ဘာလို့စိတ်မလုံးကြုံလဲဆိုတော့တုံးလို့အားလို့အရင်ညံမကောင်းဘူးဆိုပြီးတော့မှစိတ်ပူတာအဲ့အဲ့နဲ့တစ်ချိန်လုံးစူးစမ်းတယ်စဖတ်တယ်သူများပြောသမျှစာတွေအကုန်လုံးကြိုက်ပြီးဆိုမှတ်ထားတယ်ပြင်ပြန်ပြောတယ်အဲ့လိုမျိုးပြောရင်လည်းအခုကျလူတိုင်းကကိုယ့်ကို smart ဖြစ်တယ်ပဲပြောနေဟုတ်တယ်မလားနိုင်ငံတကာကကုမ္ပဏီတွေ run တဲ့ CEO director တို့ကတော့ကိုတကားတစ်ခေါက်လေးပြောလိုက်တော့ you were so smart ဆိုတာဘာဖြစ်သိရမလားဒီထားမိရဲ့အဲ့ဒါဆိုတော့လေနော်အမအပြင်တွားရင်အမကလူတွေအော် you are so smart ဆိုတာနော်ဆိုတော့အဲ့ဒါကျွန်တော်ထင်တယ်အမက question နဲ့မှအရင်ကောင်းတယ်လူတွေကိုမင်းကိုမေးရနေမှာလေကျွန်တော်ထက်ပိုကောင်းတယ်လားကျွန်တော်ကလည်းလူတွေကိုမင်းကိုမေးရဝါနာပါတယ်ဒါပေမဲ့အမရဲ့မေးတဲ့မေးခွန်းတွေကပိုပြီးမှချောမှုရေလို့ကျွန်တော်ထင်တယ်ပေါ့နော်ဒါကျွန်တော်ကဟို topic ရောက်လိုက်ဒီ topic ရောက်လိုက်စိတ်ဝင်စားတာတွေအများကြီးအဲ့အတွက်ကြောင့်ကိုဟိုကလေအဓိကသူတို့တွေကလူတွေကဘယ်ချိန်မှာကိုယ် smart ဖြစ်တယ်လို့မှတ်ချက်ပေးလဲဆိုတော့နှစ်မျိုးရှိရပေါ့နော်တစ်မျိုးကကြတော့သူတို့ကိုမေးတဲ့ question တွေ question တွေမှာလေအဲ့လိုမျိုး question ဘာလို့ stupid question မေးရင်ဒီကဘာတိရမလားဘာမေးရလဲပေါ့နော်ကြောင်တောင်နဲ့ပြီးရင်စိုင်လည်းမစိုင်ဘူးပြီးရင်မေးခွန်းကလည်းအပေါ်ရန်ဆန်လိုက်တာဆိုဖြစ်တယ်အဲ့လိုမျိုးမဟုတ်ပဲねတကယ်ကိုကိုကဟိုပေါ့တကယ်ကိုလေးနဲ့တဲ့ပြီးရင်သူနဲ့သက်ဆိုင်ပြီးတော့မှသူ့ကိုတောင်ပြန်တွေးပြီးတော့မှကိုကိုဖြေရမယ် question တွေမေးနိုင်ပြီဆိုရင်လူတွေကကိုကိုလုံးဝsmart ဖြစ်တယ်ပေါ့ smart ဖြစ်တယ်အဲ့ဒါကိုဖြိုးကမေးနိုင်တယ်အမမေးနိုင်တယ်ဘာလို့လဲဆိုတော့အရင်စိတ်ဝင်စားလို့လေဘယ်တော့မှဆိုရင်လူတွေစီကနေ landing လုပ်ချင်တော့နော်အဲ့လိုမေးမေးနဲ့ question တွေမေးတက်လာတယ်မေးတက်လာတယ်ဟုတ်တယ်အဲ့မေးတက်တော့အဖြေမြန်ရတယ်ဘာလို့လဲအဲ့တော့လူတွေနဲ့တွေ့တိုင်းကစားဖက်နေရသူဖြစ်တယ်ဟုတ်တယ်နောက်ဆုံး dating တော့တော့ dating တော့ဟိုင်းတော့မှသူ့ကိုသူ့ဘွားအကြောင်းသူ့နိုင်ငံအကြောင်းအကုန်မေးတော့ geography တွေစတာလို့တော့ Italy နဲ့ dating တိုင်း Italy နိုင်ငံအကြောင်းအကုန်လေအလိုအလိုညောင်းညောင်းတော့အလိုမျိုးတလားနော်အဲ့လိုမျိုးဟိုလူတိုင်းစီရနေပေါ့နော်အဲ့အမကအမရဲ့ coach လည်းအများပြောလေဖြိုးကလုံးဝတိုင်ဒူတိုင်းရဲ့အတုတ်ဟိုကွာတော်တဲ့သူဖြစ်စရာမလို့သူ့မှာတစ်ခုခုရှိရင်ကိုယ့်စီမှာရောက်သွားရင်ကိုလေ့လာပြီးသွားရင်အဲ့ဘာလို့ဆို question နေမေးလို့အဲ့တော့နောက်ထပ်လူတွေအားလေ smart ဖြစ်တယ်ဆိုတာဘယ်လိုမျိုးမှတ်ချက်ပေးလဲဆိုနံပါတ်1က question နောက်ရဒုတိယတစ်ချက်ကကြတော့ဘာလဲဆိုကိုယ့်ရဲ့ comment တွေကိုပြောလိုက်တဲ့စကားတွေကသူတို့အတွက်လည်း landing ရတယ်ဆိုရင်လူတွေက smart ဖြစ်တယ်လို့သုံးသက်တယ်သုံးသက်တယ်ပေါ့နော်အဲ့တော့အမတစ်ခုပြောလိုက်တယ်ဆိုလဲသူတို့ကဝါသူတို့က landing တစ်ခုရရယ်ပေါ့အဲအဲ့ကြောင့်မလို့အဲ့ငွေတော့ကလေအဲ့နောက်ပိုင်းကျတော့အခုကျတော့သူတို့ကကိုယ့် smart ဖြစ်တယ်လို့ပြောတဲ့ဥစ္စာကိုသမီးစားရေးတော့လို့ဖြစ်သွားရင်လိုက်ရေမခုံတော့ဘူးပေါ့အဲ့ဒါလေအမအဲ့ကြောင့်ပြောရင်လည်းဟိုတယောက်တောင်တော့သိရတယ်ငါရဲ့ ex ပဲအေးအဲ့တော့သူနဲ့တော့ကလည်းကိုယ့်ကို smart ဖြစ်တယ်လို့မခံစားရအောင်ပထမတယောက်လားအေး okay ပထမတယောက်မဟုတ်ဒုတိယတယောက် okay နောက်ထပ် episode မှာကျမတို့ရဲ့ ex တဲ့ ex တောင်ဆက်ပြောမှာမယ်ကိုယ်ကအလွတ်ရတယ်ပထမတယောက်ဒုတိယတယောက်ဘယ်လောက်ကြီးထိယဉ်ကြီးလဲဆိုရင်ပေါ့နော်အလုံးက
ဟိုအလွတ်ရနေငယ်တော့နေခဲ့အတိုင်းဝိုင်းနေကိုယ်တင်ပေးခဲ့တဲ့အရာ၃ခုဆိုရင်ပါရှိလေကိုမီတာစုပေါ့နော်သူတို့ရှိကနေရခဲ့ value ၃ခုဆိုရင်ညာပုံဝင်ချာရရေးချင်နော်တကယ်ကြတော့အခုပြန်သုံးသက်ကြည့်လိုက်ကိုပုံဝင်ချင်ကနေပြီးတော့လွှမ်းမိုးခဲ့တဲ့အရာလေးကြီးပဲအမဆိုရင်နံပါတ်၁က consistency ပေါ့နော်အဲ့ဒါလူတိုင်းကလည်းအမနဲ့ပတ်သက်တဲ့သူအကုန်လုံးကသိရကွာမဖြိုးကဒါလုံးမယ်ဥမာလေးချိန်ငန်းလုံးမယ်လို့ပြောထားရင်အဲ့လေးချိန်ငန်းကိုလုံးဝတစ်နှစ်နှစ်နှစ်သုံးနှစ်6နှစ်ထပ်လုပ်မယ်ဆို6နှစ်မြန်းထပ်လုပ်တယ်အဲ့ consistency ဆိုတော့ဘာလို့လဲဆိုတော့အဲ့ဒါကအမရဲ့တစ်မျိုးလုံးတစ်ဆွေလုံးက consistent ဖြစ်တယ်အမအဖွာသူကငငယ်လေးတွေကဘုန်းကြီးကျောင်းကိုသွားပြီးတော့မှအမြဲတမ်းပဲသွားပြီးတော့စွန့်ကက်တယ်သွားပြီးတော့လှူလောက်တာလေလှူတာပေါ့နော်အဲ့ငါးနာရီထားတယ်ငါးခွဲဆိုသွားပြီးမွေးတဲ့ကအဲ့ဒီမြင်ခွဲကိုမြင်ခဲ့ရကွာသိလားအသက်အဖွာတာဆုံးသွားမယ်အဖွာကမနေ့9နာရီ8နာရီမှထားမှာမကြုံဘူးငါးခွဲဆိုထားနေအဲ့လိုမျိုးမြင်ရတယ်အဖေဆိုတော့တူတူပဲအဖေကလေ့ကျင့်ငန်းလုပ်တယ်တောင်တက်တယ်ဆိုရင်အဲ့ဒါ3 4 5နှစ်ဇက်တိုက်တောင်တက်တိုင်မနေ့မိုးရွာရနေပူပူထားတယ်အမေလည်းတူတူပဲကွာအဖြိုးအမရဲ့အမေရောဖေရောသိရမလားအဲ့တော့သူတို့စီကနေ consistency ကိုကိုယ်တင်ငန်းစာရတယ်ဒုတိယကကြတော့အလုပ်လုပ်တာပေါ့နော်စီးပွားရေးလုပ်တာပေါ့နော်ကိုကတရားလိုချင်တယ်ဆိုအရင်ဆုံးတော့50ပေးဆက်ရမှာပေါ့နော်အဲ့လိုမျိုးသူများကိုပေးဆက်ပြီးတော့မှစီးပွားရေးလုပ်တာကိုရဲ့အလုပ်သမားကိုအမြဲတမ်းပဲဦးစားပေးပြီးတော့မှာပေါ့နော် service mindset ဖြစ်တာပေါ့နော်အဲ့ဒီဥစ္စာလေသူတို့စီကနေတင်ငန်းအဲ့ဒါတတိထားမိရအမှမအမြဲတမ်းရှိရနော်အမြဲတမ်းပဲအရင်ဆုံးပေးဆက်တယ်ကွာပေးဆက်တယ်ဟုတ်တယ်အဲ့နောက်ဆုံးကကြတော့ quality timeMy family teach me how to have a quality time. ဘယ်နည်းရအောင်မဟိုသူ့အမဆေးအောင်တက်တာဆေးခန်းသွားရူဘီရောမိုနာရောအမရောအပြင်အမအကိုရောရောင်မရောကျွန်တော်ရောကျွန်တော်အကုန်လုံးဆေးအောင်မဆေးအောင်တော့မထင်အောင်အကုန်လုံးပျော်စရာကြီးလားဟိုမျက်စိခွေရတဲ့သူတော့စကားအများကြီးတော့လုံးဝ quality time ကမိုက်တယ်နော်သူတို့အနေနဲ့ကခဏပြောတယ်ဒါပေမဲ့ကိုယ်တိုင်ခံစားရတဲ့အချိန်ကျတော့ဟုတ်တယ်ဟုတ်တယ်သူအများဆိုးอ่ะกว่าတိလားဟိုလက်ဆောင်တွေပေးมาပြီးရင်အပြင်ရောင်းมาပွဲရှိมาပျော်ရတယ်ထင်တာမဟုတ်ဘူးဘာမှမဟုတ်တာမယ်နေ့တနေ့ပဲဒါတော့ဒီ example ဆိုရင်စေးရုံတက်တဲ့နေ့တနေ့တကယ်တော့စိတ်ညစ်စရာကောင်းတဲ့နေ့တနေ့กว่าဒါပေမဲ့အားလုံးစုံလိုက်ပြီဆိုရင်မနေ့7နိုင်ရဲ့တော့4နိုင်ထိုးတော့ဘလို့ထိုးရမှာမသိဘူးเนาะအဲ့လိုမျိုး enjoying each other ပေါ့เนาะတယောက်နဲ့တယောက်ကိုချစ်ချစ်ခင်ခင်နေတဲ့ဟာကိုโอเคအဲ့တော့အဲ့ value တုံးခုပေါ့နော်ဒီတရားရောကျွန်တော်အမေအမကျွန်တော်မိသားစုအကုန်လုံးอ่ะပေါ့နော်ငငယ်လေးကနေ Sunday ဆိုရင် church သွားတယ်အေး sign တွေပါပိတ်တော့အကုန်လုံးကျွန်တော်ဟိုကျွန်တော်ဈေးဆိုင်ရင်ရှိရပေါ့နော်ဈေးဆိုင်တွေအကုန်ပိတ်မှ church သွားတယ်ပေါ့နော်အဲ့ဒီ church သွားတယ်ဖခင်တရားလုပ်တဲ့ဟာလीကျွန်တော်ငငယ်လေးကနေကိုထည့်ပေးလိုက်တယ်ပြီးတော့ပြီဆိုရင်အမြဲတမ်းကျွန်တော်မွေးကလေးကနေကိုမြင်တာကျွန်တော်မိသားစုကအပေကံအရင်ရှိတယ်ရေရောဟုတ်တယ်ပါဆိုကြွမှာဆိုရင်လည်းဈေးဆိုင်ကကျွန်တော်တဆိုင်ပဲရှိရတယ်အဲ့တော့မရှိတဲ့သူတွေရှိရင်အပေကအများတန်းရှိတယ်အင်းအဲ့တော့ကျွန်တော်တက်ရွာလုံးကကျွန်တော်ရဲ့ဟိုအမေရဲ့ဂျေစုမကင်းပေါ့နော်ဟိုအဲ့လိုမျိုးပေါ့နော်ဟိုဆမ်ရှင်းဆမ်ပေးစီမရှင်းစီပေးပေါ့နော်ပြီးရင်အတက်ကြီးရဲ့သူတွေဆိုအများတန်းလူတယ်အဲ့ဒါကြောင့်မို့အခုချိန်ထိတိုင်အောင်တတိကကိုမပတ်စံပို့နေရဆိုရင်လူတာဟုတ်တယ်သူကလေဟိုအဲ့ကြောင့်မို့သူတထေးသားလို့သူတွေကထင်ကြ risk လို့ထင်တယ်နော်အများတန်းလေသူတို့ပြင်စိတ်ထဲမှာလည်းဟိုဟာအဲ့ဒီကြောင့်လို့ you feel rich I think စိတ်ထဲမှာဟိုပေါများတဲ့ abundant mindset ရှိရပါဟုတ်တယ်သိရမလားမရှိနာမှာရှိရရှိရလို့ခံစားရတယ်ဟုတ်တယ်လို့ဟိုလှုပ်ဆက်ရှိရလို့ဒါပေမဲ့ခုဆက်မှာတိန့်တရာရှိတိန့်တစ်အစဲတိန့်ရှိ၅တိန့်ရှိတသိန့်ရှိအကုန်လုံးပြန်ပေးလိုက်တာပဲနော်ဟုတ်တယ်အဲ့လိုမျိုးသူနဲ့ကိုနဲ့ဆိုကိုကပတ်စံဖို့ရှိရဆိုတော့သူကပိုပေးကန်တယ်ဟုတ်တယ်ကျွန်တော်ပိုပေးကန်တယ်ဆိုတာလည်းပေါ့နော်အမ်ကျွန်တော်မိသားစုဆုလုံးကျေးဇူးတင်တယ်ပေါ့နော်သူတို့ငငယ်တော့မချမ်းတောင်ဒါပုံအောင်လေပြောကျွန်တော်အိမ်မှာဆိုင်ကတစည်းပဲရှိရယ်။နော်ဈေးဆိုင်ဆိုတော့ကန့်ကျန်လူတွေကထင်မှာအကြီးကြီးထင်မှာဆိုတတေးလေးပဲပေါ့နော်ဒီတကန်းစားလောက်ပဲနော်ဒီတကန်းစားလောက်ပဲရှိရယ်။ဒီအိမ်ဈေးဆိုင်ပဲပေါ့နော်။အဲ့တော့အဲ့ဒီစိတ်ဓာတ်ကိုကျွန်တော်အခုချိန်ကြီးကိုကျေးဇူးတင်တယ်။ကျွန်တော်ကပတ်စံမချမ်းတာပဲမဲ့အဲ့ဒီပေးကန့်တဲ့စိတ်ကလေအရင်ဟိုမြင့်မြတ်တယ်လို့ခံစားမိရယ်ပေါ့နော်။အဲ့ဒါငငယ်လေးကနေပေါ့နော်။အဲ့ဒါတစ်ခုနောက်တစ်ခုကကျွန်တော်အိမ်ကအကုန်လုံးငငယ်လေးရနေရွာမှာနေအတွက်ကြောင့်ဘသူကမှရုံးဝင်တမ်းမရှိဘူး။ဟောစီးပွားရေးလောက်တာ။စီးပွားရေးလောက်တာ။ဆိုင်လေးတတလေးဖွင့်ဖွင့်။ဆိုင်လေးတတလေးဖွင့်ဖွင့်ပေါ့နော်။အဲ့စီးပွားရေးလောက်တာကျွန်တော်အမေအမအတော်အကုန်လုံးစီးပွားရေးလောက်တာကုန်းတဲ့လား။အမဒီမြို့မှာဝယ်ဟိုရွာမှာရောင်းအဲ့လိုမျိုးကုန်းတဲ့ဖြစ်တဲ့အခါမှာကို့မှာ business mindset ကရှိရယ်။ဘယ်လောက်ရှိအောင်ရှိလဲဆိုရင်အတက်9နှစ်10နှစ်အရွယ်မှာဟိုပလင်းခွန်နေ
ပေါ့တန်တန်တို့တန်စားတွေကောက်ပြီးမှသွားသွားကြောင်းမယ်။အဲ့ဒါစီဝါရေးပဲလေ။ဟေးဟုတ်လား။တော့ရောက်နာလား။ဟုတ်တယ်။ Probably ရောအဲ့ဒါတွေငါတို့ရောက်ရင်ရောက်လာမှာ။ဘာလို့ဆိုမြေကြီးနာတို့တနိုင်ရတို့လာရလေ။လာရနော်။သူတို့ကစိတ်ယုံကြည်ရှိတာ။ကိုကတန်တို့တန်စားလေးတွေကောက်ပြီးမှ၅ချက်၁၀ပေါ့နော်။အဲ့လိုမျိုးချိန်ပြီးမှရောင်းခဲ့ပူတယ်။ဒါမဲ့ဒီတိခုလာစိတ်ယုံကြည်ဖြစ်လာတာလေ။အကျွန်တော်ရဲ့အဖွာငယ်တော့အဲ့တန်တို့တန်စားတွေလိုက်ကောက်ရတဲ့သူလေ။ဟုတ်လား။ပြီးရင်သိရမလား။ဒီနေရောင်းတဲ့ဒံဝဲတယ်ကျေးဝဲတယ်ရက်ွက်တွေတောင်မလဲရလေအဲ့ဒါငါတို့ဖွာဟုတ်လားအဲ့လိုမျိုးတနေ့တနေ့6မိုင်လောက်ကိုခေါင်းရွက်ကြီးနေဒံဝဲတယ်ကျေးဝဲတယ်ဆိုပြီးတော့မှရက်ွက်တိုင်းကိုပတ်ပြီးတော့မှအဲ15နေတော့လောလောခဲ့ဟုတ်လားကျွန်တော်အဲ့ဒံဝဲတယ်ကျေးဝဲတယ်ရောင်းနေတူပြောကျွန်တော်ရောင်းနေတယ်စာအုပ်တွေအစားပေါ့နော်တို့တချို့တွေကစာအုပ်တွေဝဲတူရှိတယ်အဲ့စာအုပ်တွေအစားစုပြီးမှရောင်းခဲ့ပေါ့နော်အဲ့တော့ငငယ်လေးကနေပတ်စံဘလို့ရှားမယ်ဆိုတော့တည်တယ်ကြည့်ရနော်ဟုတ်တယ်အမရောဒီဒီရောတကယ်ကြအရန်တော်တဲ့အရန်ထက်ဟိုစမော့ဖြစ်တဲ့သူတွေမဟုတ်ဘူးကွာဒါပေမဲ့မဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်ကြောင့်ကြောင့်မလို့အေးကိုယ့်ပတ်ဝန်းကျင်ကြောင့်ပြင်ပြင်အမတို့ကပတ်စံရှာတဲ့ရှာတတ်သွားသီးလားငယ်လေးတွေကလေဘာလို့ကိုယ့်ရှေ့မှာဟိုမြင်နေရကောင်းနေအကောင်းရကောင်းကျိုးနေကွာသိရမလားသူများဘုံမှာဘာမှမနိုင်အနိုင်မကျင်မဲနဲ့ကိုယ့်ရဲ့စူးစားအားစိုက်ထုတ်မှုနဲ့ပတ်စံရှာတဲ့ဟာကိုမြင်တော့ကိုကရှာတတ်နေရရှာတတ်နေဟုတ်တယ်အမနောက်တစ်တစ်ခုအနေနဲ့ဒီကငယ်တော့ဘယ်လိုပတ်စံရှာလဲဆိုရင်ကိုယ့်ရဲ့အိမ်ဘေးနာလူတွေကိုရေပုံပိုင်အောင်ရေနှိပ်ပေးတယ်။အဲအခါတရာနှိပ်တာလားအခါနေရာနှိပ်တာလားအခါတရာနှိပ်ရင်50ချက်အခါဘယ်နေရာနှိပ်ရင်ဘယ်လောက်ချက်ပေါ့နော်အဲ့လိုမျိုးမုတ်ဖို့တောင်းတာပေါ့နော်ငငယ်ငယ်လေးကအဲ့လိုပတ်စံရှာတတ်တဲ့ mindset ကိုကျွန်တော်အိမ်ကတင်ပေးခဲ့တယ်။အများအားငငယ်ငယ်လေးကနေပေါ့နော်အဲ့ဒါတခုအရင်ကျေးဇူးတင်တယ်။ရအဲ့ဒီအတော့ကြောင့်မို့ကို့မှာပတ်စံမရှိရင်တော့မှလေ Okay ငါပတ်စံအခုတပြားမှမရှိရင်တော့မှငါအပြင်ထွက်မှာပတ်စံရှာလို့ရတယ်အလုပ်လုပ်လို့ရတယ်ဆိုတော့စိတ်ကအရေးကြီးရယ်ဘောနော်ဟိုမှာကိုယ့်ဟာကိုစားတော့ဆိုင်မှာအလုပ်လုပ်မှာဟာငါရှက်တယ်ဆိုတော့ mindset မရှိဘူးဟုတ်တယ်ဟုတ်တယ်အမလည်းတူတူပဲနော်အဲအဲ့ဒါလည်းထပ်ပြောပြရမယ်ဘောနော်ကျွန်တော်တို့ဟို university တုန်းကလည်းလုပ်ခဲ့ဘောနော်အဲ့တော့အဲ့ဒါတခုနောက်ဆုံးတခုကဘောနော်အခုနောက်ကအမမိသားစုနဲ့တူတယ်ကျွန်တော်မိသားစုကအပြင်လူတွေကမလိုလောက်အောင်ဘောနော်အထဲမှာအရန်ကိုမှပြေဆုံးတယ်ပြေဆုံးတာပတ်စံပြေဆုံးတာမဟုတ်ဘူးနော်ဟိုအပြင်ထွက်စားမလို့ပျော်ရွှင်မှုတစ်ခုရဖို့အတွက်ကိုကျွန်တော်အိမ်ကတူအများတန်းဘာလုပ်လဲရှိလဲဆိုရင်ကော်ဖီမနေ့ဆိုရင်အတူတူစားတယ်ကော်ဖီစားဆိုရင်လေဖုတ်ပြီးလေဖုတ်ပြီးပေါ့နော်စကားပြောကြညာဒီပဲအဲနေ့လဲဆိုရင်လည်းသမင်းစားပြီးရင်အမဟိုကော်ဖီတောက်ကြတယ်ကော်ဖီတောက်ကြပြီဆိုရင်စကားပြောကြတယ်ပေါ့နော်ငါတို့လည်းကော်ဖီတောက်ကြတယ်နော်လည်းကော်ဖီတိုက်တာလားဆိုက်တယ်အရင်ကြိုက်တယ်ကျွန်တော်မိသားစုတစုလုံးကအဲ့လိုမျိုးပေါ့နော်သမင်းစားပြီးนี่แหละ3နိုင်လောက်ဆိုရင်ကော်ဖီတောက်ပြီးမှစကားပြောကြမဟုတ်ဘူးမဟုတ်ချွတ်စားရမှာလေအဲ့ဒီအတွက်ကြောင့်မို့ဒီ family relationship ကိုတန်ဖိုးထားတတ်အောင်သင်ပေးအခုချိန်ထိတိုင်အောင်ပေါ့เนาะအမကျွန်တော်ရဲ့အမကျွန်တော်ကြောင်းတော့တဲ့ဘာညာဆိုရင် तू ကပတ်စံပေးအကျွေးဆက်အောင်တစ်ခေါက်မှမပြောဘူးမင်းကငါပတ်စံဘယ်လောက်ပေးတာတစ်ခေါက်မှမပြောကျွန်တော်သူ့လေးကြောင်းတော့တဲ့ကျွန်တော်တတ်တိုင်လောက်ကူညီပေးရကျွန်တော်သူ့လေးရန်ကုန်မှာ tuition ထားပေးဘာညာကွေးကွာကျွန်တော်ပတ်စံပေးကျွန်တော်ဘလောက်ထိပြီးလိုက်လဲဆိုတော့မှမမှတ်ထားအောင်။အော်ကျွန်တော်မိသားစုမှာကြတော့ပတ်စံကအရေးမကြီးဘူး။အဲ့ဒီ family relationship ပေါ့နော်ကျွန်တော်တည်သွားရင်ဒီပတ်စံကကိုယ့်စီကိုလုံးဝပါမလာဘူး။ကျွန်တော်လောကကြီးမှာအသက်ရှင်နေတဲ့အချိန်ကတိုးပဲ။တိုးရဲ့အတွင်မှာတရားဝင်တရားချစ်ချင်းမေတ္တာထားရမယ်ဆိုတဲ့စိတ်ကိုကျွန်တော်အိမ်ကတင်ပေးခဲ့တာ။အဲ့ဒီအတွက်ကြောင့်မို့အရန်ဂျေစုတင်တယ်ကွာ။အဲ့ကြောင့်မို့လဲနေနေကနေပေါင်းလို့ရတယ်တကယ်ကြီးရနော်။အဲ့သူကလေဒီဒီကလေကျွန်တော်ရဲ့ family နဲ့တွေ့နေရပြောနေရတွေကိုရံပရံကတော့ like ခံစားရတယ်။ဘာလို့လဲဆိုတော့ like ခဲ့လို့မပါတဲ့ချိန်လေ you i think you feel the joy အမစီကနေပျော်ရွှင်မှုကိုခံစားရတယ်အဲကြောင့်မို့ဒီဒီကဟိုအမနဲ့ပို့ပြီးတော့မှ stick ဖြစ်တယ်ကွာတခြားတငယ်ချင်းတွေတန်းနော် value to လို့ပေါ့နော်အေး value to အဲ့တော့လူနည်းအောင်ရေရှည်ပေါင်းဖို့ဆိုတာက value to ပေါ့ဆိုပဲဟုတ်တယ်အဲ့တော့မဖြိုးကလည်းသူကဒီ family and friendship relationship ကိုအရန်ကိုမှတန်ဖိုးထားတယ်ကျွန်တော်ကလည်းအရန်တန်ဖိုးထားတယ်ပေါ့နော်အဲ့ဒီ value to သူ့ရဲ့အတွက်ကြောင့်မို့ရေရှည်ပေါင်းလို့ရတာပေါ့နော်တကယ်ကြတော့ first episode ကိုကြည့်တယ်ဆိုရင် तू နဲ့ကျွန်တော်နဲ့ကလေအဲ့ episode ကိုပေါ့နော်ဒီကျွန်တော်တို့ရဲ့ friendship တက်ရပြီးရိုက်ပြီးတဲ့အချိန်မှာ we found out that we are very different เนาะနင်းနဲ့တအားတာချက်တွေလူများတွေအရာလေးသိရမလားအပေါ်ရံပဲသိရင်တူတယ်လို့ထင်ရတယ် तू နဲ့ကျွန်တော်နဲ့ကအားတာချက်အားနည်းချက်တွေအရန်ကိုကွာတယ်သူကပြင်းနေကျွန်တော်ကတစ်ချိန်လုံးအလုပ်တွေတကုတ်ကိုလုပ်တယ်ပြီးရင်ကျွန်တော်ဘယ်ရမဆိုရင်ပုံကြီးချက်ပြီးတွေးတယ်သူက short to the point တွေးတယ်ကျွန်တော်ပုံကြီးချက်တွေးတဲ့အချိန်ကျသူကကျွန်တော်ကိုစိတ်ဆိုးတယ်သူ short to the point လုပ်ရင်ကျွန်တော်ဒေါသထွက်တယ်အဲ့ဒါကအရန်ကွာတယ်ဒါပေမဲ့ core value စီပေါ့နော်ဒီကိုရဲ့တကယ်ဘဝအတွက်တန်ဖိုးထားတဲ့အရာတွေအရန်တူတယ်အရန်တူတယ်နော်တူတော့ခါကျတော့အမတို့က click ဖြစ်တယ်ကွာပြီးတခြားဟာတွေမတူတဲ့ဟာတွေကိုဟိုဒေါသထွက်စိတ်ဆိုးရန်ဖြစ်တဲ့တိုင်အောင်လို့ဒါပေမဲ့လက်ခံအမြဲတမ်းဘယ်တော့မဆိုရင် we get back together တခါလေကြာရင်ပြဟိုသဘောထားကွဲလွဲတဲ့အရာတွေရှိရပေါ့နော်ဒါပေမဲ့အဲ့ဒီသဘောထားကွဲလွဲတဲ့ဟာတစ်ခုရှိလို့
အမြင်မတူလို့ငါရန်တူလို့မတတ်မှတ်ဘူးကျွန်တော်နေရပါတော့အမြင်မတူဒါပေမဲ့ဖြည်းဖြည်းကလူကောင်းသာတည်ရတည်ရဟုတ်တယ်အမကျွန်တော်နဲ့အမြင်မတူလို့โอเคဒီတရားတော့ဒါလူဆိုးဆိုမှမတတ်မှတ်ဘူးတတ်မှတ်ဟုတ်တယ်ဟိုအဲ့ဒါပေါ့နော်အဓိကအချက်မလို့လေတကယ်ကြငါ difference ကနေသင်ခန်းစာရတာကဟို value ပေါ့နော်ကိုနဲ့ value တူတဲ့သူ align ဖြစ်တဲ့သူပြီးနောက်တစ်ခုကကိုယ်စိတ်ထဲမှာဒီလူကလူကောင်းဆိုတာကိုလုံးဝလက်ခံနိုင်တဲ့သူ confidence ရှိတဲ့သူပေါ့နော်အဲ့လိုနေတာပဲပေါင်းဟုတ်တယ်အဲ့တော့အပေါ်ရန်အစမပြေတဲ့ဟာတွေကိုလေ pass လုပ်လို့ရတယ်ဟုတ်တော့လူကောင်းပဲကိုနဲ့အကီးမကြိုက်တာဒီတကိစ္စမှာကိုနဲ့အစမပြေတာပဲရှိရဒါပေမဲ့ကိုယ့်အပေါ်မှာယုံမာတာမဟုတ်ဘူးသိရမလားအဲ့လိုစိတ်ရှိရပေါ့အဲ့ကြတော့ခွင့်လွှတ်ပေးနိုင်တယ်ပြီးလူကောင်းဆိုတဲ့ criteria နောက်တစ်ခုကလေအမနဲ့ဒီဒီနဲ့ဆိုအမြဲတမ်းရန်ဖြစ်တယ်အမမကြိုက်တာဒီဒီကိုပြောရဲဆိုရင်လူကောင်းရဲ့နောက်တဲ့ criteria ဘာလဲဆိုတော့သူပြင်ပေးတယ်သိလားအမကတကယ် painful ဖြစ်တယ်အမမကြိုက်တာအရန်သေးကြတယ်စိတ်ညစ်စေဆိုဒီဒီကပြင်ပေးတယ်ပြင်ပေးတယ်ဟုတ်တယ်အဲ့အမမြင်တာလူကောင်းတဲ့လက္ခဏာပဲဟုတ်တယ်ရည်စားထားဆိုရန်တိဒါဒီတစ်ချက်ကိုကြည့်တင်တယ်နော်လူကောင်းလို့ထင်တယ်တွဲတယ်ပြီးကိုကမှစိတ်ညစ်နေပါတယ်ဒါကြီးကိုမကြိုက်ပါဘူးဆိုမပြင်ပေးဘူးအဲ့လူကောင်းမဟုတ်လို့ပဲဟုတ်တယ်တကယ်လူကောင်းကလေပြင်ပေးတယ်အဲ့တော့အမရည်စားထားတဲ့အကြောင်းအရာနဲ့ပြောရဲဆိုတော့လေအမရဲ့ relationship တွေပေါ့နော်ငယ်စဉ်တော့ relationship တွေကနေ learning point ပါရတယ်အများကြီးပဲအများကြီးပါโอเคนักคู่นักคู่ဒါပေမဲ့ငယ်စဉ်တော့ဟိုပါငယ်စဉ်တော့လို့ပြောမယ်ဆိုရင်တကယ်ကြငါတို့ကငယ်စဘွားကိုပြောရင်းနဲ့မှလေဟိုဒီဒီမှကလေးဘွားတော့ crush ရှိလားရှိရငါလည်းရှိဟုတ်လားဟုတ် crush ဆိုတော့ तू ကလည်း crush ကိုကလည်း crush ဟုတ်တယ်ရှိဟုတ်လားအဲ့တော့ तू နဲ့ရောဆက်တယ်ရှိလားโอเคတော့ဒီပြည်ကိုကြည့်နော် तू အဲတိမလားတိမယ်လို့ထင်တယ်ပေါ့နော်ဘာလို့ကျွန်တော်ငငယ်တုန်းကပေါ့နော်ဒီဟိုတိလန်ကိစ္စမရှိတော့ပါဘူးပေါ့သူအခုကြောက်ကြရနေပေါ့ကျွန်တော်ခုနှစ်တန်းတော့ကပေါ့နော်အဲခုနှစ်တန်းတော့ကပေါ့နော်ဒီဒီဟိုရွာမှာနေပြီးမှမြင့်ချင်းနားကိုစပြောင်းတဲ့အချိန်ပေါ့နော်အမကြောင်းတက်တော့ကဟိုတချင်းအစို့အရန်ကောင်းတဲ့ဟိုဒီဒီရဲ့တကယ်ချင်းတယောက်ရှိရပေါ့နော်ကျွန်တော်ကသူကသူ့ကို crash ဖြစ်တာသူတိရတဲ့နေပေါ့နော်အာအဲ့တော့အဲ့လိုလေးရှိခဲ့မှုပါတယ်ပေါ့နော်အဲ့တော့ဘယ်လောက်ကြီးတိ crash ဖြစ်လဲဆိုရင်ငငယ်တော့ crash ဖြစ်တဲ့အတွက်ကြောင့်ကိုကတန်းမိုးထားပြီးမှပေါ့နော်ဒီလူကိုတော့ဝါစိတ်ကူးရင်ရင်ခဲ့ဘူးအဲ့ပေါ့နော်အဲ့တော့စိတ်ကူးရင်ဟုတ်တယ်ပြီးရင်တငယ်ချင်းတငယ်ချင်းအရန်ခင်နေတဲ့အခါမှာသူ့ကိုရီးစားစကားလည်းမပြောရဲဘာလို့ကိုရီးစားစကားပြောလိုက်ရင်စိတ်ဆိုးတော့မှာဆိုးလို့ပေါ့နော်အဲ့တော့ကြီးလာတဲ့အခါမှာကျွန်တော်စင်ကူမှာကြောင်းတက်တယ်စင်ကူကလည်းပြန်လာတယ်သူ့ကိုလိုက်ရှာတယ်မတွေ့ဘူးသူနေတဲ့အိမ်ကိုမမှတ်မိရောဟုတ်လားဟုတ်တယ်ရက်ွက်ကိုမမှတ်ရဲအဲ့တော့အိုအော်စတြေးလျာကိုအကြောင်းပြန်တော့တယ်အော်စတြေးလျာနဲ့ပြန်လာတဲ့အခါမှာโอเคငါဒီတစ်ခါတော့သူ့ရက်ကွက်မှာပတ်ရှာကြည့်အောင်ပဲပေါ့နော်အဲငါငယ်ငယ်တော့သူ့အိမ်ကိုမမီမလားပေါ့နော်အဲ့တော့ကားပတ်မောင်းတာသူ့ရက်ကွက်ကိုတနာရီလောက်ကြာတနာရီလောက်ကြာတဲ့အခါမှာ तू ကသူ့အိမ်ကနေထွက်လာတာအော်ထွက်လာတဲ့အခါမှာကိုကဟိုဘာပြောတာပေါ့ဟေးပေါ့နော်အဲကမင်းလိုက်ရှာနေရပေါ့နော်အဲ့ဒါတွေ့ပြီးမှဟိုတငယ်ချင်းနေစုပြီးမှသမင်းစားလိုက်တယ်ပေါ့နော်အဲ့ဒါကျွန်တော်ရဲ့ crush ပေါ့နော်ငငယ်တော့မှာတကယ်လို့နေအခုဆိုရင်သူ့ကိုကြိုက်အောင်မလားအခုဆိုရင်တော့ဗောနော်အမဟိုကျွန်တော်တနေ့လူတွေကအနေဝေးသွားတဲ့အခါမှာကိုယ့်ရဲ့ခံယူချက်တွေဗောနော် thinking တွေကိုယ့်ရဲ့ life priority အကောင်းဆုံးကွဲရအောင်တူတော့နော်လုံးဝမတူတော့လုံးဝမတူတော့တဲ့အခါမှာကျွန်တော်သူ့ကိုပြန်တွေးတဲ့အခါမှာကျွန်တော်စဉ်းစားကြည့်တယ်ဗောနော် okay အာဟိုစကားပြောကြည့်ဗောနော် okay သူ့ကိုယွင်ကောင်းလားဗောဖြစ်နိုင်ခြေရှိမလားဗောနော်ကိုကအဲအဲ့ဒါစကားပြောကြည့်တဲ့အခါမှာ तू ကတော့မသိဘူးလေကိုကတော့အဲ့ဒါကြီးအကဲခန့်ခန့်နေဗောနော်စကားပြောကြည့်တဲ့အခါမှာကိုတိုင်လူကြီးလုံးအန်ကရနိုးပါအရင်အရင်ကွာကွာတော့ကွာတော့နော်အမတို့တူတူပဲလေအမတို့ကလေးတန်းဟုတ်လားပြပြအိမ်ကဖင်ချင်းကက်အမတို့ကအိမ်သူအိမ်ကဖင်တယ်အမအိမ်ကဖင်ကက်နေတာလေဟိုဘက်တည်ရပါတော့အခုသူကြည့်နေတည်ရပါတည်တော့တယ်တည်လားအဲ့ဒါကိုလေအမတို့ကအမကဖင်ရင်တော့အတန်ကျိန်းနဲ့စာချက်တာကွာအမြဲစာချက်နေသူကကြားရတယ်ကွာတည်ရမလားအဲ့ဒါကိုတချင်းဆိုတာလေဟိုဘက်အိမ်ကစာချက်တယ်စေတန်းကြောင့်သူကကျွန်တော်တို့ဖင်ကချစ်စနိုးเออตัวหัวกันเนี่ยซ้อมสู่ล่ะอะไรเนี่ยซ้อมสู่นี่สู่กูอ่ะซ่าจะจะเจียมาล่ะเอออะไรเนี่ยอะไรเนี่ยยาใส่ตะมาတော့เลยอะไรเนี่ยกูคราชผิดแค่ได้ตัวสู่ชื่อแหละกว่าใช่แต่กูเลยกิมไก่တော့คู่ส่วนตัวกวนเลยซ่าเตียมล่ะโห like he's not a good guy ตัวเลยมึงล่ะส่งตัวไอ้กว่าอืมกะเลเดี๋ยวไอ้ยาตัวไม่มาหรอกก็ไม่สะสนหมดจ้าไอ้จะเว้ยตัวราโปดองกาวเลยเออตัดบาเลยป่ะเนาะอะแล้วดีๆแท้ๆหลูนี่อะกูလူငယ်တွေပါဆိုရင်ကိုယ့်ရဲ့ crush ကိုပေါ့။ Yeah, ကိုယ့်ရဲ့ crush ကို
crash ပါဒါပေမဲ့အဲ့လောက်ကြီးမကန်စားပါနဲ့ပေါ့နော်အဲဘာဆိုရင်ဒီတဲ့ပိုကောင်းတဲ့သူတွေအများကြီးတွေ့မယ်ကိုကိုကောင်းတယ်ဆိုတာ value to ရဲ့သူတွေပေါ့နော်အဲ့ကြတော့ okay အဲ့ဆိုရင်ငါတို့ငယ်စဉ်ဘဝကရောဟိုပါပေါ့နော်ငါတို့ငယ်စဉ်ဘဝမှာဖြစ်ခဲ့တဲ့အရာတွေကြောင့်မလို့အခုလက်ရှိဘဝကိုလုံးဝ turning point အနေနဲ့ပြီးရင် impact ဖြစ်ခဲ့တဲ့အရာရောရှိမလားဒီတိအတွက်ကရှိရရှိရအဲ့ဒါဘာလဲဆိုရင်ကျွန်တော်ကငယ်တော့ကရွာမှာနေရခါမှာလေဘာမှဟိုကလေးကစားစရာကွင်းနေဘာမှမရှိဘူးရွာမှာဆိုဘာမှမရှိဘူးလေရွာနဲ့ချောင်းနဲ့ချောင်းမရှိအဲ့ဒါပဲအဲ့တော့ပျော်စရာဆိုရင်ရေရေချောင်းမှရေတော်ကူစရာအဲ့ဒါပဲအော်အဲ့တော့ကျွန်တော်ကျန်တဲ့အားတဲ့အချိန်မှာဘာလုပ်လဲဆိုရင်ကျွန်တော်ကစားအုပ်အရန်ဖတ်တာဟုတ်လားငယ်တော့စားပြတော့အရန်ဖတ်တာဘလောက်တော့ဖတ်လဲအကြောင်းဖတ်တော့အခုအသက်ကြီးလာမှလေကိုက audio books ပဲနားထောင်တော့ရှင်တော့ audio book ရှင်တော့ audio book ပဲနားထောင်တော့ဘောနော်တော့စားဖတ်တာလေခီးသွားမှပဲဖတ်တာ I complain သူ complain လုပ်တယ်နော်နင်စားမဖတ်ဘူးဆိုပြီးတော့မှလေဘာလို့အမကအော်ပစင်ငယ်တော့လောက်မဖတ်အသက်ကြီးရောလေရှင်တော့လုပ်တယ်ဆိုပေမဲ့လေကွာအမကစားအုပ်ထူကြီးလည်းဖတ်တော့မှနော်ဟုတ်တယ်ကျွန်တော်စာဘလောက်ထိတောင်ဖတ်လဲဆိုရင်ကျွန်တော်မှာဆရာတော်ဦးဇော်ဒီကရဲ့စာအုပ်တို့ဘာအောင်ကြတော့အဲ့လို series like ကိုဆီအကုန်ရှင်းရဒါကြောင့်မို့နည်းငငယ်လေးနဲ့ဘလို့ logic ကောင်းတယ်နော်အဲ logic ကောင်းတယ် तू ကငငယ်လေးနဲ့လေကျွန်တော်ထက်9နှစ်တောင်ငယ်ဒါပေမဲ့ဆရာအမြဲဆရာတင်ရတာတကူဆိုအကြံဉာဏ်တောင်းရတာပြန်ငငယ်တော့စာဖတ်ကျွန်တော်ထက်နောက်တစ်ခုရှိချီတယ်ဒါကျွန်တော်ငယ်တော့အဲ့လိုမျိုးအင်္ဂါတူပြာကျွန်တော်စာဖတ်မကြတခါကြရင်လေဟောအင်္ဂါထဲမှာစာခုဖတ်ခဲ့ဘူးလေဟုတ်လားအင်းအမအချိပါအကိုတခါကြရင်အင်နာထဲမှာတကားပိတ်မှာစာကိုဖတ်တာအဲ့လိုတခါကြရင်တက်ပြန်နောက်သွားလိုက်ဟိုသွားလိုက်ဒီသွားလိုက်ဘောနော်အဲ့လိုမျိုးစာကိုဖတ်ခဲ့အချိန်ကြီးအများကြီးရှိတယ်။ဟိုတချို့စာအုပ်ထဲမှာကျွန်တော်ဖတ်တဲ့ထဲမှာတိုင်းဝတ်ထုတွေပါတယ်။အော်ဒီတိုင်းဝတ်ထုတွေဖတ်အချင်းအပြင်ကျွန်တော်မှာဘာ value ရှိလာလဲဆိုရင်တိုင်းလောကဘောနော်အမောင်တဲ့ရှင်းပြမယ်။တိုင်းလောကမင်းသားတွေတစ္ဆာအရင်ရှိတာဂတိအရင်တီးတာဟုတ်လား။အဲ့ဒါတခုကိုကျွန်တော်ကဒီတိုင်းဟုတ်သူတွေကလည်းရရပေါ့နော်โอเคကို့ပြောင်းလဲစေရကျွန်တော်ကငယ်ငယ်လေးကနေပေါ့နော်ဟိုအဆောင်နေနေခဲ့တဲ့အိမ်နေတိမ်မိတိမ်ပြောင်းခဲ့တယ်ပေါ့နော်အခုဆိုကျွန်တော်အသက်29နှစ်ပဲရှိသေးတယ်ဒီ29နှစ်အတွင်းမှာကျွန်တော်ပြောင်းခဲ့တဲ့အိမ်တွေကအခု36ခုအိမ်36အိမ်ကျော်ရတယ်ဟုတ်လားအိမ်အရှမ်းပြောင်းလာတိမ်မိတိမ်ပေါ့နော်အဲ့လိုပြောင်းတဲ့အခါမှာကျွန်တော်အခုဒီအချိန်မှာဘယ်နိုင်ငံပဲပြောင်းဘယ်မြို့ပဲပြောင်းကျွန်တော်အတွက်ပြောင်းမှာမကြောက်တော့flexibility အရင်ဖြစ်တယ်ပြီးရင်ကိုတွေ့ရတူတိုင်းနဲ့တက်အောင်ပေါင်းလိုက်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါတခုရှိရနော်ဟိုအဲ့ဒါလေအရန်ရေးကြည့်တိလားအမဆိုလည်းတူတူပဲလေအမလည်းတအားပြောင်းသွားတာကွာဘာလို့ဆိုအမကအဆောင်နေရဒီဒီကကြတော့မထိန်ကျင်လို့ဟလားဒီဒီကိုအဆောင်ပို့လိုက်တာဟုတ်တယ်သူ့ကလေးမထိန်ကျင်လို့သူ့ရင်သူ့ငွေလေးနဲ့အဆောင်ပို့လိုက်ဟုတ်တယ်ဟိုဟာ9တန်း6တန်း9တန်း7တန်း9တန်း10တန်း10တန်းပြီးတော့ဟိုစင်ကာပူအော်စတြေးလျတခါတည်းပေါ့နော်အင်္ဂါတော်တော်ငွေလေးကနေအဆောင်မှနေအဲ့လိုအပြောင်းရွှေ့လေအရန်များရပေါ့နော်အဲ့လိုများတဲ့ကမ္ဘာကြီးကလေအဲ့ဒါဟိုတောင်ယုံတန်ယုံစိတ်နဲ့ဆိုစိတ်တန်ရရမှာတိတိတိကျွန်မကျေးဇူးအောင်တန်တယ်တို့လေဟုတ်တယ်အမကြတော့ပြောင်းရတယ်ဆိုတာဒါပေမဲ့ like အသက်ကြီးမှာကွာအိုကြီးအိုမဖြစ်မှာဟုတ်လားအဲ့မို့7တန်းပေါ့7တန်းမှာဘာလို့7တန်းဆိုကလေးမဟုတ်တော့ဘူးလေတိလားအသက်ကြီးနေဒီဒီကကြ9တန်းဆိုကုမီတာစုနဲ့ပဲနေကျင်တဲ့အရွယ်ကွာအမဆိုရင်အဲ့ဒီငယ်စဉ်ဘဝကမိသားစုနဲ့နေခဲ့ရတာအပြည့်ဆုံးအဲ့ကြောင့်မလို့ဒီဒီလည်းအမြဲတမ်းမအောင်ပြောပါလေ I have a very good childhood အရန်ကောင်းတဲ့ family life အရန်ကောင်းတဲ့ငယ်စဉ်ဘဝပေါ့နော်တကယ်ကို colorful အရောင်မျိုးစုံနဲ့ပျော်ရွှင်မှုပေါင်းစုံနဲ့ရှိခဲ့တယ်ဒါပေမဲ့7တန်းမှာအဆောင်နေတာအဲ့တော့အရန်กว่าတယ်တိလား7တန်းမှာအဆောင်နေတာအမတို့အဆောင်နေတော့သူများနဲ့ငယ်လေးရနေပြီးတော့အချိုးပြေကွာသူများနဲ့အဆင်ပြောင်နေတတ်တယ်ဒီဒီလည်းအတိုင်းပဲသူများနဲ့အဆင်ပြောင်ဘသူနဲ့နေအဆင်ပြောင်နေတတ်တယ်အမညမကြမဟုတ်သူအဆောင်မနေအောင်လေလာငင်းလဲနေငင်းလေးတဲ့တခေါက်မှဘသူနဲ့မှအခမ်းမရှဲဘူးဒါကြောင့်မလို့တရမ်းတည်တာရယ်နော်အမညမဆိုသူများနဲ့ရှယ်ရင်းလုပ်ရတာသူကမကောင်းတဲ့သဘောစိတ်ထားကောင်းတယ်ဒါပေမဲ့သူများနဲ့အဲ့လိုမျိုး space personal space မှာအဆင်ပြောင်မနေကြဘူးအဲ့လိုသူ training မရှိတော့လေအမတို့ကြအဆောင်နေခဲ့တဲ့ဥစားအိမ်နေတစ်ခုပြီးတစ်ခုပြောင်းရတဲ့ဟာနော် okay ဆိုအဲ့ဒါအနောက်ခုပေါ့အချိုးပြားအချိုးကွေ့ဟုတ်တယ်ဟုတ်ရင်အမရောအမကကြတော့အချိုးကွေ့ကတဲ့အမရဲ့အဖွာတည်လားအမရဲ့အဖွာကငငယ်လေးတဲ့ကအဲ့ဒီဒီနဲ့တူတာကြတော့အဖွာကငငယ်လေးတဲ့ကအဲ့ဒီတရားကွေတွေကို 24/7 ဖွင့်တာအဖွာမျက်စိအကောင်းမကွာကောင်းကွာအဖွာကြောင့်ပြောအဖွာကြောင့်ပြော excited ဖြစ်တာအဖွာအိတ်နေမလားမျိုးလုံးနှလုံးဖွင့်လိုက်တာနဲ့ glow ဆိုပြီးကက်ဆက်တိတ်ကြီးနဲ့တရားကွေတွေဖွင့်ပြီဆိုအဲ့တရားကွေဖွင့်ပြီးရင် तू ကလှုပ်သွားတယ်ဆိုင်သွားတယ်ပြန်လာရင်တရားကိုဖွင့်တယ်အဲ့တော့ကိုကကလေးကွာအဖွားပြီးမှစော့နေရတူလေအဲ့ဒါ24နာရီအဲ့ဒီတရားဟောတဲ့ဟာတွေတကယ်ကိုတော်တဲ့ပ
ဖုံဖုံနေရတရားဟောနေရတွေကိုအမရဲ့အုံနောက်ထဲကို absorb ဖြစ်တာဒါကြောင့်မလို့အမလည်းငယ်လေးတွေကအရင်မကြောဖြစ်လွယ်တာကွာတလားဒီဒီနဲ့အဲ့နေရာမှာတူတာရှိပြီးအဖွားကအမြဲတမ်းပဲအဲမနေ့မိုးလေးရင်အဲဒီတူတူပေါ့နော်ဖွားနဲ့တူတူဖះကြောင်းသွားတာအဲ9နာရီဆိုရင်ထပြီးအမကလေးတွေဟုတ်လားနှိုးစရာမလို့ဘာလို့အဖွားကအဖွားနောက်လိုက်ချင်လို့ဘာလို့ဆိုအဖွားကြတော့ကိုယ်ချစ်တော့ချစ်တယ်ဒါပေမဲ့အမလောက်မချစ်အဲ့တော့ကိုယ်ကတိတက်ရနောက်ကြရင်မလိုက်လိုက်ရမှဆိုလို့အမထားတော့မထားဘူးအမကြတော့ထနေ9နာရီထားအဲ့ဒါဘဝအပြောင်းလဲဆိုတာအဖွားကြောင့်မလို့တစ်စစ်ချိုးပြောင်းလဲစေတယ်ဆိုတော့စီကံခုလို့အခုဆိုရင်စီကံရှိတာတော့မနေ့အိပ်ရထိုင်အလန်းမလို့တာတော့အဖွားကြောင့်ပါပဲနော်ပြီးရင်ဖះတရားတွေလောက်တာဟာဟုတ်တယ်ကိုကိုငယ်တုန်းကကိုပတ်ဝန်းကျင်ကိုလှုပ်ခဲ့တဲ့အရာတွေအရင်ကြီးကြီးကိုအသက်ကြီးလာတဲ့ခါမှာပြောင်းလဲမှုတွေအများကြီးဖြစ်စေတယ်ဟုတ်တယ်ဟုတ်တယ်လောလောဝယ်အများကြီးဖြစ်စေနောက်တစ်ခုကအချိုးကိုရကြလေအမရဲ့ဆရာမတွေဒီလားငယ်လေးတွေကလေအခုကိုအသက်ကြီးမှပြန်သုံးသပ်မိတာကိုကဘာကြောင့်မလို့အခုလိုမျိုးလေဒီမိန်းမတယောက်ဖြစ်ပြီးတော့မှတတိရှိရလဲဆိုတော့လေအဖွာအိမ်မလေးအရန်ပါဝါရှိရကွာအလုံးလို့ပါဝါရန်ရှိရအမေလည်းအဖေနဲ့ငယ်တုန်းကအဖေနဲ့မေဆိုချကြကွာဟုတ်လားအဖေသူမထင်ရအောင်နော်အမပြောပါဦးအမမေကဘယ်တော့မှငယ်တုန်းကရိုက်ခံရတာသူများလည်းဆိုသိရမယ်မိမရိုက်ခံရတာပဲချတာငယ်တုန်းကချအဖေနဲ့မေနဲ့နဘန်းလုံးတာပဲမြင်နေရအမေကပါဝါရှိရကွာတဲ့လားအဖေဘသူအလုံးလို့တော့လေစီဝဲလို့သူလည်းလုံးလို့တော့လေအဖေကိုလေဟိုတခုခုနဲ့ကောက်ပေါက်လိုက်တာတော့ဘာလို့လေအဖေကပြင်လက်တီးနဲ့ထိုးတာတော့တယောက်တယောက်ချကြတာမြဲမြဲပြောချင်တာ like I my mother also have a power yeah ပြီးရင်ကိုယ့်ရဲ့ဆီယာမားတွေကဟိုကိုယ့်ကမြမအကြောင်းမှာမိန်းကလေးအကြောင်းတက်ရဖြစ်တဲ့တော့အဲ့လိုဆီယာတွေပါဝါဘူးဖြစ်တာကိုမကြုံဘူး like လုံးဝဆီယာမားကဟိုအတန်းပိုင်ဆီယာမားဆိုရင်ထောင်ထောင်မောင်းမောင်းနဲ့အရန်နေဟိုတည့်ရမကလေးတွေကိုဟိုစီကံမရှိလို့ရိုက်တာနှက်တာသူ့ရဲ့ပါဝါတွေပဲမြင်နေရကွာအဲ့တော့အမရဲ့အုံနောက်ထဲမှာဘာအခုမိမဖြစ်ရတဲ့ဥစ္စာကသူများကိုအားကိုးရမယ်လို့ပြီးရမလားပြီးရင်သူများရဲ့ဟိုသူများပတ်ဆက်ရှာပေးတဲ့ဥစ္စာကိုပဲအဲထိုင်သုံးရမယ်လို့အဲ့လိုမျိုးရမရှိဘူးပြီးမိမဖြစ်ပြီးတော့မှနောက်ကိုရနေရမယ်ဆိုတာလည်းမရှိဘူးအဲ့ဒီ image တွေပေါ့နော် powerful ဖြစ်တဲ့အမျိုးသမီးတွေရဲ့ powerful ဖြစ် power ရှိတဲ့အမျိုးသမီးတွေကိုမြင်နေကြဖြစ်တဲ့အတွက်I also feel power in me. အဲ့ဒီလေကြုံတွေ့မှာပါအမ။တွေ့အေး။ဒါဟိုဟာလက်ခံလို့ရပါဆိုလူတယောက်ကအခုချိန်မှာအရန်ကမှ strong ဖြစ်တယ်ပေါ့နော်။အထူးသဖြင့်အမျိုးသမီးတယောက်အရန် strong ဖြစ်တယ် independent ဖြစ်တယ်ဆိုတော့သူငယ်ရွယ်တုန်းကဟိုအတွေ့အကြုံတွေကြောင့်မှအများကြီးပါတယ်ပေါ့နော်။ဟုတ်တယ်။အသက်ကြီးမှဟိုကွာ automatic အသက်ကြီးမှချက်ချင်းလောက်ယူလို့မရတဲ့အရာ။ဟုတ်တယ်။ကိုယ့်ရဲ့အတိုင်းဝိုင်းကြောင့်အရန်ဆိုင်တယ်။ဥပမာဒီနိုင်ငံတကာကိုဘယ်နိုင်ငံပြောင်းပြောင်း flexible ဖြစ်တယ်ဘယ်နိုင်ငံပြောင်းပြောင်းလူတွေနဲ့ဟိုပေါင်းတင်းလို့ဆက်နေဆိုတာငငယ်တုန်းကအိမ်ပေါင်း36ရင်ပြောင်းနေရလေလူမျိုးပေါင်းစုံနေနေခဲ့ဟုတ်တယ်เนาะအသက်ကြီးအသက်ငယ်ကိုယ်မကောင်းတဲ့သူကိုယ်ကောင်းတဲ့သူကက်စီနဲတူပေါ့เนาะစသဖြင့်လူပေါင်းမျိုးစုံအဲ့လိုနေခဲ့ဘူးလားဟုတ်တယ်အဲ့ကြောင့်အခုချိန်မှာတအားကိုအဆင်ပြေနေရပေါ့เนาะအတွေ့အကြုံအများကြီးရှိသွားတယ်yeah ကက်စီနဲတူဆိုတော့เนาะကျွန်တော်ကသူ့တဲ့ကက်စီနဲကက်စီမနေပါဘူးမာချောပြောနေမဟုတ်သူနဲ့ရှင်လို့လေနင်းနဲ့ရှင်လို့လေပြန်ရဆလို့ပါခဏခဏမဆောက်ကျွန်တော်အမောက်ကက်စီနဲလည်းမဆောက်ပါဘူးဆက်လားဆရပါဘောဟုတ်လားအတကယ်ကြအမောက်ကက်စီမနေပါဘူးနော်မနေပါဘူးဘလို့နေကျွန်တော် UK ကလေစိတ်တော်မှာသူတက်ဝက်ပြီးမှာလက်ဆောင်ပေးရအဲနော်မပေးဒီဗီဒီယိုနေပြီးတော့တက်တယ်ဗီဒီယိုဖွင့်ပြမှာနော် okay UK လေစိတ်နော်တက်ဝက်လက်ဆောင်လေးဆိုတော့ကုမောင်လေးဆိုတော့လက်ဆောင်ပေးကျွန်တော်သူကပြောဟိုပြောနေရပါနော်ဟိုတတိအခု bike မှာဟိုခွဲရမှာရှိရပါနော်ဒီ bike ခွဲမှာမှာတင်းတောင်းအောင်ကြောကုံပါပေါ့နော်သူကဟာလက်ဆောင်ပေးပြစီပေါ့နော်မပေးနဲ့သူပေးရင်တက်လုံးပြောလို့ပြီးရောမဟုတ်တော့လားအဲ့ဒါလို့ရှိရနော်အမဟိုသူ့ကိုသူကဒီကြီးကအစေးစစ်တာကွာအဲ့ဒါဆင်းနေမှဒီဥစ္စာခွဲရမှာဆိုသူကစိတ်ပူနေရစိတ်ပူရဆိုနည်းနည်းဟာပတ်ဆက်သူကနာမထက်ပတ်ဆက်ကုံမယ်ဆိုပတ်ဆက်အောင်မတုံးချင်ဘူးပေါ့နော်ကျွန်တော်အတွက်မတုံးချင်ကျွန်တော်အတွက်တုံးမယ်ဆိုကျွန်တော်ဒူလေးဒူမလေးကိုကူညီချင်တယ်ကြောက်ထားပေးမယ်ဆိုပြောနေအဲ့မလို့ပါနဲ့လို့ဟိုအမလက်ဆောင်ဝင်မယ်လို့ခွဲစိတ်တဲ့ဟာအခုလိုက်လို့ပြောတာအဲ့ तू ကဟိုဟာတာနေမှာวะ It should be joke otherwise I'm going to kill you တကယ်မယူဘူးတလားဘာ तू ခန့်နေဟာငါမင်းဟိုအတန်း26နှစ်တုန်းကငါမျိုး bike ခွဲပေးထားတိန်320ပေါ့နော် तू တက်လုံးပြောလို့ပြီးမှာမဟုတ်မပြောပါဘူးပြောမှာအခုလို့ရှိရင်တော့မအချင်းရတယ်နော်အမအချင်းအမချင်းကဟိုဒါဟိုပေးလိုက်ပေးတယ်ဆိုသူရဲ့ကွန်ပျူတာကြီးခုကွန်ပျူတာကြီးတော့ကိုလက်ဆောင်ပေးတာ Okay သူရဲ့အချင်းကဘာလဲဆိုရင်
။ဥမာကျွန်တော်ကလူတယောက်တခုပြီးရင် expectation ပါမှမရှိဘူး။ဘာမှဒီလူရှိရနေဘာမှလိုချင်တဲ့စိတ်မရှိဘူး။ Okay ပြီးရင်သူ့ကိုငါမျိုးဒါပေးခဲ့ဘူးရယ်ကြွေးခဲ့ဘူးရယ်ဆိုရယ်စကားကိုပြန်မတော်။အမအဲ့ဒီစကားကိုပြန်တုံးတာတခါလေကြာရင်လေအပေးခံရတဲ့သူကနာဟောဘောနော် feeling မကောင်းဘူးကလူတယောက်ရဲ့ ego ကိုထိတယ်။အဲ့ဒါပြန်ရမှာလား။အဲ့ဒါပြန်ရမှာဟုတ်တယ်။ဟုတ်တယ်။အဲ့တည်းမဲ့ तू आर लाइक အဖေလုံးနေသင်ပေးနေပို့ဘူးအဲ့အဲ့တခုကလေအခုနောက်ပိုင်းတော်တော်လေးအဆင်ပြေလာတယ်ခိုင်းငယ်တော့ပို့အရင်ကပို့ဆိုးသွားတယ်နော်ဟုတ်တယ်မို့ okay အမကိုစားတွေ့တုန်းကမရှိဘူးအမရဲ့ဒုတိယ boyfriend နဲ့ဖြစ်မှရှိသွားတာအဲ့ဒီစိတ်တွေကသူ့ရှိရနေရလားဟုတ်တယ်ဟုတ်တယ်မကောင်းတာမှသူ့ဆရာကူကလေဟုတ်တယ်ဟုတ်တယ်ဘာလို့အစားမရှိဘူးဒီစိတ်ကလေသူ့ရဲ့သူ့ရဲ့သူကအမြဲတမ်း transition နေတယ်ဟုတ်တယ် everything is transition ဘယ်တော့မှမဆို transition နေအကိုဟိုကိုအဲ့ဒါတွေပဲမြင်နေရသူနဲ့ကလည်း relationship က၄နှစ်လောက်ဆိုတော့အဲ့ဒါအကုန်ကူးတာเนาะဒီဟုတ်ပါငါမျိုးတရားလုပ်ပြီးမယ်မင်းဘာလုပ်ပြီးမှလဲအဲငါမျိုးဒါကူညီတယ်မင်းတရားကူညီပေါ့เนาะသူရဲ့ ex ကအဲ့လိုမျိုး transition ဖြစ်တဲ့ခါမှာအဲ့ဒီ mindset က၄နှစ်လောက်ပေါ့เนาะမကောင်းတဲ့သူနဲ့နေခဲ့တဲ့ခါမှာမဖြိုးရှည်မှာပါတော့အခုဖြည်းဖြည်းချင်းစီဖြောက်ခိုင်းနေကျွန်တော်ဟုတ်တယ်ဟိုစိတ်ကအမြဲတမ်းကိုတငယ်ချင်းသူများကိုကူညီခြင်းနဲ့ပြီးရင်ခုချင်းဒီလာမမိသားစုရေဆိုเนาะသူတို့ကတော့ကိုတစ်ပတ်ဆက်ရှိရကိုကတစ်ချိန်လုံးလက်ဆောင်ပေးရတော့ကိုတနည်းအားဆိုရင်အကိုကိုလည်း laptop တစ်လုံးလက်ဆောင်ပေးရဲ့အညီမလေးဆိုရင်လည်းဘာဝယ်ပေးညာဝယ်ပေးဒါပေမဲ့သူတို့ကကိုယ့်ကျေးဇူးမတင်ဘူးအဲနည်းနည်းလေးကွာပြောတဲ့စကားပြောတာမကောင်းလို့လေနော်အမဒီဒီလည်းလိုမျိုးပဲလေအမကိုစိတ်ဆိုးတယ်ကျေးဇူးမတင်ရင်အမကခံစားပြီပေါ့ဟုတ်တယ်ကျေးဇူးတင်ခံချင်တာသိလားမလားမကောင်းတော့အဲ့စီကြီးကပြင်ရမှာသိလားအကြောင်းကိုကဘယ်ခွဲလို့ကဲတတ်တလုံးကျေးဇူးတင်နေရဘာဖြစ်ပြမှာမရဘူးအဲ့လိုမျိုးပေါ့နော်အများနဲ့ပဲကျွန်တော်တို့ကြည်နေတဲ့သူတွေအဲတငယ်ချင်းမိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ပြီးတော့မှလေအဲ့ဒီအချင်းတွေအရန်ကောင်းတယ်လို့ဘယ်တော့မှပြီးပြည့်စုံတယ်ဆိုတာမရှိဘူးကွာအမဆိုလည်းဒီဘောမှာကောင်းတာအများကြီးရှင်အဲ့ဒါတွေကိုလည်း appreciate ဖြစ်တဲ့လိုမျိုးဒါပေမဲ့အမမကောင်းတဲ့ဟာကိုပြင်ခိုင်းဖို့ရှာတော့ဝင်မလို့ခုတောင်မှဗီဒီယိုထဲမှာချက်ချင်းမကောင်းတာကိုထောက်ပြတယ်ဟုတ်တယ်အဲ့ဒါအမကလည်းထောက်ပြခံတယ်ဆိုတော့လေဒီဒီနဲ့အမနဲ့ကခဏခဏအတိုင်းပဲဟုတ်တယ်ခဏခဏအမဟိုကျွန်တော်ဆိုရင်မဖြိုးအခုတော့ပြောနေတာဆိုရင်ကျမကြီးလိုက်စားပေါ့နော်အဲ့ဒါဆိုခဏခဏကိုပြောတွေ့ရင်တွေ့ရင်yeah အဲ့ဆိုသူ့ကိုပြောတယ်သူရုပ်လေးရတာချွတ်ချွတ်မိုးလေးနဲ့ဖတ်တီးလို့အဲ့လိုမျိုးပြီးကျမကြီးလည်းမကောင်းယောဂပေါင်းစုံအဲ့လိုမျိုးပေါ့နော်ဟိုအချင်းချင်းပြန်ပြင်ခိုင်းတဲ့ mindset ကရှိရပါတော့တချို့သူတွေကအဲ့လိုမျိုးပြောရင်မကြိုက်ဘူးသူကအော်မင်းစိတ်ထားတာဒါလုံးနေဆိုဟာငါ့ကိုသူပြောစရာကြီးလားပေါ့နော်ငါပြင်ချင်းပြင်ဘူးပေါ့နော်မင်းနဲ့ဘာဆိုင်လဲအဲ့လိုမျိုး mentality ကမကောင်းကျွန်တော်တို့ကြတော့ကျွန်တော်ပြောလိုက်တဲ့ဟာတွေကကျွန်တော် benefit အတွက်မရှိဘူးတကယ်အမအကိုစိတ်ရင်းစိတ်နာမန်နဲ့ပိုကောင်းတဲ့လူသားတယောက်ဖြစ်စီချင်လို့ဟုတ်တယ်ဟုတ်တယ်ပြောတဲ့အတိကအဲ့ဒါဒီဘာဖြစ်လို့လဲဆိုတော့အမအနှစ်ယောက်ကနံပါတ်1အဲ့ဒီ vulnerable ဖြစ်တာကိုအများစု friendship တွေကွာအပေါ်ရမယ်ပေါင်းကြတယ်တကယ်မလားတူတူပြောမယ်တူတူစားမယ်တူတူလျှောက်လဲမယ်တူတူရုပ်ရှင်ကြည့်မယ်တူတူ club သွားမယ်ဒါပေမဲ့တကယ်ကိုယ့်ရဲ့အားနည်းချက်တွေပြောရတော့မယ်ဆိုရင်မပြောပြဘူးပြီးပြောပြီဆိုရင်လည်းသူများက feedback ပေးတယ်ဒီလိုလေးလုပ်တာမားနေရလို့ထောက်ပြတယ်ဆိုရင်လည်းသူကခဏပြောသလိုမျိုးပဲသူတို့ကိုနှိမ်နေမကောင်းတဲ့ဘက်ကပဲမြင်တာများတယ်ကွာအမားနဲ့ဒီဒီနဲ့ကကြာတော့ day 1နဲ့ကအမတို့ကအရန်ပွင့်နေတာ vulnerable ပဲဖြစ်တယ်ကိုယ့်ရဲ့အားနည်းချက်ကိုထားပြီးတော့မှပြောတယ်ဒီဒီဆိုရင်ဖုန်းဆက်လိုက်တာနဲ့ဘာပြောလဲအမနဲ့သူနဲ့ကျွန်တော် never mouth don't say ပြမဟူဆုံးချိန်စကားပြောတဲ့ချိန်မှာစကားမလောက်ပဲစကားပြောရသေးတယ်နှုတ်ဆက် hello အမကျွန်တော်ကဒီဒီပါအဲဩစတြေးလျမှာအခုကြောင်းတက်နေရောအော်ဟုတ်လားအမကမြန်မာပြည်တော့ပြန်ရောက်ပြီဆိုအော်ဟုတ်လားအမပြီးရင်တော့ကျွန်တော်ဘိုင်းဆယ်ရွှဲတယ်ယောက်ျားလေးလက်ကြိုက်တယ်ဆိုဟမ်ဒီကျောင်းဘိုင်းလဲဟောတည်ရမလားခါကြာကျွန်တော်လာမှချွေပါဆိုချွေပါတယ်ချွေပါတယ်အမလေးခုချိန်ကြီးလာချွေတော့မှာပဲအဲခဏနေကြာရင်အဲ့တော့အဲ့လိုမျိုးပွင့်နေပြောတယ်ပေါ့ကျွန်တော်လည်းပွင့်နေပြောတယ်အဲ့ရဲ့ချင်းကလေဒီတကယ်တငယ်ချင်းကနေပြီးတော့ကိုယ့်ကိုနောက်ကနေ coach လိုမျိုးပဲအများတန်းပြင်ပေးနေတယ်လိုမျိုးပဲအရင်အချိုးကျစုများရယ်နော်အရင်များရယ်အမတရားနဲ့တရားနဲ့ကိုပိုကောင်းအောင်အများတန်းဟို coach လိုမျိုးဖြစ်နေကျွန်တော်များဟိုတခါကျရင်အမများတန်းပြောရလေဒီလား good friend ဆိုတာက good psychologist တကယ်တငယ်ချင်းကောင်းဖြစ်ပြီဆိုရင် psychologist ဆိုစိတ်ပညာရှင်လိုမျိုးပဲကိုယ့်စိတ်မှာကောင်းတာတွေမကောင်းတာတွေပြီးရင်ကိုကကိုယ့်ကိုတန်ဖိုးထားဖို့မေ့နေပြီဆိုရင်လည်းအမြဲတမ်းပဲ remind လုပ်ပေးအမဆိုရင်သူများတွေရတာနော်လုံးဝအထင်ကြီးပြီးတော့မှဟာဒီမျိုးသမီးက strong ဖြစ်တယ်ဆိုရင် I have so many times that I cry နော်အမြဲတမ်းငိုနေရဟုတ်တယ်ကျွန်တော်အရှိ episode မှာလည်းပြောထားတယ်လေတစ်ချိန်လုံးငိုနေရငိုနေရဒါလည်းအမ emotional အရင်များလို့နေပြေလေအမကကိုမယုံကြည်ဟိုဘောနော် confident ပျောက်တဲ့အခါတွေကဒီဒီထက် main clip ဖြစ်လို့လည်းပါမှာပါဒီဒီထက်ပို့ပြီးတော့မှဒီဒီလက်ရှိရှိမှာပဲဒါပေမဲ့အမကပို့ရှိရပုံစံဖြစ်တယ်ဘာလို့ဆိုပြောလို့ပြောလို့ပြောပြီဆိုရင် तू က
I mean you are chuchu ao eh yeah that for your brain เนี่ยบาไม่เนี่ยไม่ပြောเลยနေอ่ะบาမအောင်မြင်เสียအကြောင်းမရှိဘူးနေနေမအောင်မြင်တခြားလူအောင်မြင်မအောင်မြင်เสียမရှိတော့ you will be more successful than this အမြင်နဲ့အဲ့လိုမျိုးတစ်ချိန်လုံးပြောရယ်ကွာပြောရယ်ပြောရယ်တချို့ဟာရယ်ဆိုတည်းလားဒီဒီတာမသိလို့အဲ့လိုမျိုးဒါလည်းပေါ့နော်သူ့ကိုသူစိတ်ဆင်းရဲနေလို့စိတ်သက်သာနေတယ်ကျွန်တော်ကမြောက်ပြောရမှာကျွန်တော်ဘယ်တော့မှမြောက်မပြောဟုတ်တယ်ဒီကြီးကမြောက်မပြောတယ်ဟုတ်လားတချို့သူတွေကโอเคဖြူဖြူနဲ့ခင်ချင်လို့သူဟာဖြူဖြူကလာလိုက်တာဘာညာကွေးကွာမြောက်ပြောတဲ့ဟာရှိရဲ့ကျွန်တော်ကသူတွေကိုဒဲ့ပြောတာရှိရဲ့ပေါ့နော်အဲ့တော့အမအဲ့လိုမျိုးပြောတဲ့အခါမှာကျွန်တော်ဒဲ့ပြောတဲ့အချင်းကိုအမတီးရဲ့အတွက်ကြောင့်မို့ကျွန်တော်ပြောရဲစကားရဲ့ဆိုအမပို့တန်ဖို့ထားတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးယုံနာပေါ့လေတည်ရမလားအဲ့သူမသိလို့သူမသိလို့ကျွန်တော်ကအရန်စိတ်ညစ်နေတဲ့အချင်းသူအဲ့လိုမျိုးပြောပြီးဆိုရင်ဖုန်းကအမြန်တစ်ခါလေနှလုံးရှိရပေါ့တစ်ခါလေကျရင်ကွန်ပျူတာရှိမှသူ့စကားပြောနေ။ तू အဲ့လိုမျိုးပြောတဲ့ဟာတွေကိုဘာပြောလိုက်တာလဲကြံမေးပြီးတော့မှ recording လုပ်ထား။ဟုတ်လား။ Yeah ။ဒုက္ခပဲဒီကအကုန်လုံး recording ကြီးယူတာ။အေးမဟုတ်တာပြောမယ်မကြမ်းဘူး။ဒါမှမဟုတ်ပါဘူးနေနဲ့ငါနဲ့ဟုတ်တာပဲပြောတာ။အဲ့ recording လုပ်ထားပြီးတော့မှစိတ်ညစ်ပြင်းပြင်းနားထောင်နေကွာ။ပြီးတစ်ခါလေကျရင် note ချက်မှမှတ်ထားတယ်။ you ဒီဒီပြောတဲ့စကားရဲ့အတိအကျတွေကိုလေတိလား။အဲ့လိုမျိုးဟိုအတိက like အကုန်လုံးမှစိတ်တကျရဲ့အချင်းရှိတယ်ကျွန်တော်လည်းရှိရဒါပေမဲ့ယောက်ျားလေးတွေရဲ့သဘောသဘာဝကသူတို့ကဟို expressive တိတ်မဖြစ်ဘူးကိုယ့်အကူပဲကိုယ့်အကူပဲ heal လောက်တာများရဲ့ပေါ့နော်ဒါပေမဲ့ယောက်ျားလေးကိုပြောစေချင်တယ်တလားဟုတ်တယ်အဲအဲ့လိုမျိုးမပြောလို့လည်းယောက်ျားလေးတွေအသက်တူပါလေနည်းနည်းလေးဆိုင်ပေါ့နော်အဲ့တော့ကျွန်တော်ကများတော့အဖြစ်ကျွန်တော် emotional ဖြစ်တယ်ဆိုရင်ပြောရတူကကျွန်တော်မှာကျွန်တော်ဆရာပဲရှိတယ်ပေါ့နော်ကျွန်တော်ဆရာဒါပေမဲ့နောက်ပိုင်းကျဒီနည်းလမ်းကိုပြောလာပါအရင်တော့မပြောအရင်မပြောအခုနောက်ပိုင်းမှာနည်းနည်းလေးပို့ပြောလာပို့ပြောလာတာဟုတ်တယ်အမျိုးသမီးတွေကောင်းတဲ့အာသာချက်မိမတွေကိုကျမ်းမာရေးကောင်းစေတာစိတ်ကျမ်းမာရေးကောင်းစေတာပြီးရင်အသက်ရှည်စေတာကတဲ့အဲ့လိုမျိုးကိုယ့်ရဲ့ပြဿနာကိုရင်ဖွင့်တာပေါ့နော်ရင်ဖွင့်တော့တယ်အမမေဆိုလည်းတူတူပဲသူအဖေကိုမကြိုက်တာတခုရှိပြီဆိုရင်တလောကလုံးတည်ရခမင်းချက်တဲ့အမနဲ့မန်နေဂျာမတီအကုန်တည်တာသသမီးဆိုတာပြောမင်းတာသမီးဆက်ရောက်ရှင်ဆက်ရောက်ကလေးတွေကစားအတေးအမလား၅နှစ်အရွယ်ကလေးကစားတည်နေကွာတည်လားပြောရပြောရအဲ့လားပြောလဲပြောပြီးသားရောအဖေကိုကုန်ပြီးသွားပြီသူကအမလည်းတတူရဲ့ဒီတီကိုအကြကစားပြောအမကပြောပြီးသားရဆိုရင်ဟိုစိတ်ပေါ်သွားစိတ်ပေါ်သွားဒီဖြစ်တယ်ဟုတ်တယ်အဲကောင်းပါလေပေါ့နော် okay အဲ့တော့ငါတို့ရဲ့နေဘွားရဲ့အကြောင်းတွေပြောပြီးသားရဆိုရင်နောက်တစ်ဆင့်ပါရပြောကြမယ်အဲ့တော့အမရဲ့ university life ကနေပေါ့နော်အမကိုအာ learning ဖြစ်စေတဲ့အရာတွေပါရှိလဲပေါ့နော်အမအရင်ကြိုက်ခဲ့တဲ့အရာတွေပါရှိလဲ oh my god university life. I think both of it ငါတို့နှစ်ယောက်တုံးတဲ့ university life ကအရန်ကောင်းတယ်เนาะသူများကိုပြောပြတယ်သူများနဲ့အများနဲ့ကွာတယ်ကွာတယ်ဟုတ်တယ်အဲကျွန်တော်တို့နှစ်ယောက်ဖြိုးအတွက်ဆိုရင် university life က၄နှစ်ခွဲ Australia မှာနေခဲ့တဲ့၄နှစ်ခွဲလုံးက is the best time of my life အကောင်းဆုံးပဲဘဝရဲ့အကောင်းဆုံးချိန်အဲ့ချိန်တွေကိုပြန်ရမယ်ဆိုလည်းပြန်လို့ခြင်းတယ်အခုအောင်မြင်နေရရင်အဲ့၄နှစ်ခွဲနဲ့ပြန်လဲမလားဆိုရင်လည်းလဲမယ်နောက်ဘဝကြရင်လည်းအဲ့လိုမျိုး၄နှစ်ခွဲလိုချင်လားဆိုရင်လိုချင်တယ်အဲ့လောက်ကောင်းတယ်အဲ့သင်ကန်းစာအနေနဲ့ကကြဘာလဲဆိုတော့နံပါတ်1ကပေါ့နော်အမမြင်တာကလေလူတယောက်ကအမတို့ဆိုရင်ဟိုဒီဒီ family ထဲအမ family ကအရန်လွှမ်းမိုးတယ်ကွာတိလားလွှမ်းမိုးတယ်ဘာလို့လဲဆိုတော့သူတို့တွေအကုန်လုံးကအရန်တော်တယ်လူကောင်းတွေဖြစ်တဲ့အတွက်အဲသူတို့မကြိုက်တာကိုမလုပ်ရဲဘူးအဲသူတို့ ਨੇ အရန် fight ရတယ်အဲ့တော့ကိုယ့်ရဲ့ပုံစံကမပေါ်လာဘူးအဲ့တော့ OC ရောက်သွားတော့ခါကျတော့နံပါတ်1ကအဲ့လိုကိုကအမြဲတမ်းယုံကြည်တာအမယုံကြည်တာကပေါ့နော် main ကလေးအထူးသဖြင့် main ကလေးယောက်ျားလေးလည်းတူတူပါပဲအချိန်တစ်ခုအသက်အရွယ်တစ်ခုအထူးသဖြင့်ကိုကို discover လုပ်ရမယ့်အရွယ်ကြရင်ကိုအရန်ချင်ရတဲ့သူနဲ့မနေနဲ့အဲဖြစ်နိုင်တယ်ကိုအရန်လွှမ်းမိုးတဲ့ရည်စားလည်းမထားနဲ့ you need to be alone တယောက်တည်းဖြစ်ရမယ်ဟုတ်တယ်နော်အဲ့တော့အဲ့တယောက်တည်းဖြစ်နေတဲ့အချိန်ကျကိုစိတ်က curious ဖြစ်တဲ့စိတ်ဝင်စားတဲ့ထင်တဲ့အရာတွေအကုန်လုံးလိုက်လုပ်လိုက်လုပ်တော့ you discover yourself so အမတော်ကအမကိုမှ 100%ရှောက်ဖွေတွေ့ရှိသွားတာကဩစတြေးလျမှာအဲ့ဒါဘာလဲဆိုတော့အိမ်ကနဲ့အဝေးမှာအဲကိုဟိုရီးစားပေါ့နော်ဒါအဲ့တုန်းကဆိုရင် first boyfriend ရှိရခွာအဲ now episode တွေကြာ first boyfriend second boyfriend တောင်ပြောတာပေါ့ third boyfriend ရှိတယ်ဒိတ်တွေအဲ့တော့အဲ့သူနဲ့လည်းဝေးဖြစ်နေရောကိုအရန်ချစ်ရပြီတမိုးထားတဲ့သူတွေနဲ့ဘေးမှမရှိနေရောကိုပေါ့ကိုလှုပ်ချင်တာကြီးလှုပ်တော့ခါကျတော့ကိုကြောင့်ကိုပို့တိလိုက်ဆို self discovery ရှိလိုက်ပြီးနံပါတ်2ကကျတော့အမကအရှမ်း passionate ဖြစ်တဲ့လူဟိုဖြစ်လာတယ်အဲ့ချိန်ကျတယ်ဘာလို့ဆိုကိုကြိုက်တာတွေပဲကိုလုပ်တော့ဆိုအမ enthusiastic ပေါ့နော်လူတွေအများစုကအမောက်ကိုအမြဲတမ်းပြောတဲ့ဟာကဟာ तू ကအရှမ်း passionate ဖြစ်တယ် तू ကအရှမ်း energy ရှိရဆိုတာကလေအဲ့ Australia မှာနေခဲ့တဲ့အတွေ့အကြုံကြောင့်လို့ဆိုအမောက် dance ပေါ့နော်ဒေးချင်းငယ်လောက်တာကတာကိုကြိုက်တယ်အရှမ်းကြိုက်တာကိုအဲ့မှာရှာဖွေတွေ့ရှိသွားတယ်ပြီးရင် psychology ကိုအရန်ကြိုက်တာကိုတွေ့တယ်နောက်တစ်ခုက nature
တဘာဝတွေကိုကြိုက်နေတတ်တာအဲ့မှာတွေ့ခဲ့ပြောချင်တာကို passionate ဖြစ်တာလေအကုန်လုံးတယောက်တည်းဖြစ်တော့ရှာဖွေတွေးရှိသွားပြီးတော့မှ lesson learn ကဘဝမှာကိုကြိုက်တာတွေကို passionate ဖြစ်တဲ့ဘဝကိုနေအမြဲတမ်း energy ရှိပြီးပျော်ဖို့ကောင်းတဲ့ပြင်ပအောင်မြင်မှုတွေမလိုအဲ့ဒီပျော်ရွှင်မှုကတကယ်ကိုဖြူဝဖြစ်တယ်ဆိုတော့အဲ့ဒီ university life ကနေသင်ရတာရဟုတ်တယ်ဟိုကကျွန်တော်ဆိုရင်ဒီ university life မှာဆိုရင်ကျွန်တော်ရဲ့ bank account မှာပတ်စံ maybe $5 လောက်ပဲရှိရပေါ့နော်။အေးမင်းတို့တကယ်ကမွဲတယ်တိလား။မွဲတယ်ပေါ့နော်။အမလည်းမွဲတယ်တိလား။ဒါတော့မှပတ်စံမရှိလို့လေ။ဒါတော့မှ part time job ၃ခုလောက်လုပ်တာနော်။၃ခု၃ခုလောက်လုပ်တာလို့နော်။ဟုတ်တယ်။အဲ့တော့အဲ့ဒီ bank account မှာပတ်စံ$5 ပဲရှိရတယ်။အခု5000လောက်ရှိရတယ်လဲမလားဆိုရင် $5 ပဲယူမယ်။ဒါဆိုကျွန်တော်ဘွားကအရန်ပျော်ရှင်ဖို့ကောင်းခဲ့။ဘာလို့လဲဆိုတော့ကိုလှုပ်ချင်တဲ့အရာတွေအကုန်လုံးလှုပ်ခဲ့ရယ်။စိတ်ပူစရာလည်းအများကြီးမရှိဘူး။ကိုမှလှုပ်စရာတခုဆိုရင်ចောင်းစာပဲ။ဒီလာပေါ့เนาะအကျွန်တော်ရဲ့ university life ကလည်းပေါ့เนาะသူများအနေနဲ့ရှင်ရင် it's the best time of my life เนาะအဲဆိုအမဆိုကျွန်တော်တကယ်ချင်အကုန်လုံးမြင်ဘူးရယ်เนาะဟိုဘာဆိုကျွန်တော် graduation တော့လက်ခဲ့လို့လေကျွန်တော်တကယ်ချင်အကုန်လုံးကကျွန်တော်ကျန်းချစ်တာအကုန်လုံးကလေဟုတ်နင်ကောင်းတာဟုတ်ဟုတ်တယ်ကျွန်တော်လည်းသူ့ချစ်တယ်လေကျွန်တော်တကယ်ချင်အကုန်လုံးကလေမောင်နှမရယ်ဘယ်လောက်လုံးချစ်လဲဆိုရင်ကျွန်တော်လည်းတအိမ်နဲ့ပဲနေချင်ကြတူတူပဲလေအဲ့လိုမျိုးကျွန်တော်သူ့နဲ့တအိမ်နဲ့နေချင်လို့အဲ့လိုမျိုးကဟိုပြေးနေအခုကကျွန်တော်ကသူ့ကို push လုပ်နေဟိုကျွန်တော်တင်ချင်တဲ့အကောင်ကကျွန်တော်တအိမ်နဲ့နေချင်ကြဘာလို့ကျွန်တော်ကအဲ့လို family environment ကို create လုပ်ပြီးရပေါ့နော်အမကျွန်တော်တင်ချင်နေဆိုရင်အမြဲတမ်းတပတ်ကိုတစ်ခါရုပ်ရှင်သွားကြည့်ရပတ်စံရှိရှိမရှိရှိเนาะကျောင်းတက်ပေါ်တော့တပတ်ကိုတစ်ခါရုပ်ရှင်အတူတူသွားကြည့်ရတပတ်ကိုတစ်ခါအပြစ်မှာသမင်းသွားစားကြတယ်အဲ့ဒါကလေဟို friendship တွေကိုပိုကောင်းစေချင်တယ်အမကျွန်တော်တင်ချင်နေအခုအကောင်လုံးကျွန်တော်လည်းကြောင်းတက်ခဲ့တူတော်တော်များအောင်မြင်နေပြီအခုချိန်ကျကျွန်တော်ဒီ we miss you ပေါ့နော်အားရအငြင်းတန်းရှိရပေါ့နော်အဲကျောင်းသားဘွားတော်ကဒီအလုတ်အတွေ့အကြုံတွေရစားပေါ့နော်ကျွန်တော်တငယ်ချင်းနဲ့အတူအလုတ်လောက်ကြစီးပွားရေးအကြောင်းပြောကြပေါ့နော်ပြီးရင် content creation ကိုလည်းကျွန်တော်ကကျောင်းသားဘွားမှာစခဲ့ကျွန်တော်ရဲ့ passion ကိုအဲ့ဒီကျောင်းသားဘွားမှာတွေ့ခဲ့အတွက်ကြောင့်မို့ဘာနဲ့မှမလဲနိုင်ဘူးအဲ့ဒီ life ကိုအတကယ်ကျဟိုဟာအမရိုနီယာရဲ့ကျောင်းသားဘွားရောအရင်အဲသူများနဲ့မတူစေတာကနံပါတ်1ကကိုကြိုက်တာကိုလောက်ရတယ်ပါเนาะကိုကြိုက်တာလေကိုလောက်ဘယ်သူမှကိုပုံမှန်လွှမ်းမိုးနေရမှာမရှိဘူးဟုတ်အဲ့ဒီညမှာကွာလိမ့်မယ်လာဘာလို့အမကကျတော့ psychology ကြိုက်တယ်ကျွန်တော်ကျတော့ engineering မကြိုက်ဘူးအဲ့တော့အမကကျတော့ကျောင်းသွားတယ်เนาะကျောင်းသွားရဟုတ်တယ်အမကကျောင်းသွားလို့သူများတက္ကသိုလ်တက်ရင် lecture ကို skip လောက်တာအမက lecture ကဟိုလူများလုံးကွာအချိန်3ချိန်သင်ပေးရဆရာအဲ့3ချိန်လုံးတက်တာပြန်ထိတ်ဆုံးပါဆရာနဲ့ကိုနေရဒီလောက်ပဲကွာဆရာဆိုရင်ပြောဒီကောင်မလေးတော်တော်တန်နေကျောင်းလာကပေးရသုံးခါလာတက်လို့အလုပ်တွေရအောင်အတန်းနဲ့မှလည်းလွတ်ရသွားကျွန်တော်ကတော့ကျွန်တော်တငယ်ချင်းတွေတော်တော်များများ street smart တွေပါတယ်ပေါ့နော်အဲသူတို့တွေကဟိုကျွန်တော်အမြဲတမ်းခွဲထားတယ်တငယ်ချင်း group ရှိရပေါ့နော် nerd ဆိုရင် nerd group ရှိရစားလုပ်တဲ့သူကတစ်ဖွဲ့ပြီးရင်အပြင် street smart ပေါ့နော်အလုပ်လုပ်နေတဲ့သူစီးပွားရေးလုပ်နေတဲ့သူကတစ်ဖွဲ့ပေါ့နော်အဲ့လိုအမြဲတမ်းဟိုခွဲပြီးမှပေါင်းလဲရှိရပေါ့နော်အဲ့တော့ဟိုများတော့အဖြစ်ကျွန်တော်ကကျောင်းကို lecture ဆိုတစ်ချိန်မှမတော်ဆရာတော်မသိလဲဆရာနာမည်တော့မကျောင်းလေးနေတယ်ဆရာနာမည်တယောက်တော့မသိ what တကယ်ငါဆရာမနဲ့ဆိုရင်တငယ်ချင်းကောင်ရောင်းမတော့ခုချိန်နေဆက်တွေ့ရှိတော့အော်ဆရာမကျောင်းလေးနေတယ်ကျွန်တော်ရဲ့ lecture ဆရာဘာလုပ်လဲဆိုတော့အခုတော့မသိအပြင်မှာတွေ့တော့သိမှာမဟုတ်ဘူးဗောနော်အဲ့လိုတစ်ခေါက်မှမတော်ဘူးပြီးရင်ဒါပေမဲ့အမြဲတမ်းကျွန်တော်ကဆောင်းပွဲကိုအောင်ဖြစ်တယ်အောင်ဖြစ်တာမှအမအဲ့လို lecture သွားတဲ့တူကြီးထက်တော့အမတ်ကောင်းတယ်ကျွန်တော်ကပေါ့နော်ဒါဆိုကျွန်တော်ရဲ့ landing process ကအရင်မြန်တယ်အမဒီ timing ရေနော်တူများရဲ့ထက်ကျွန်တော်က landing လောက်တာပိုမြန်တယ်ပေါ့နော် lazy ဖြစ်တယ်ပြင်းတယ်ဒါပေမဲ့တူများရဲ့ထက်မြန်တယ် landing မှာပေါ့နော်အဲ့တော့ဟိုအဲ့ဒီအနောက်တငယ်ချင်းတွေကိုစတင်ခိုင်းတယ်ကိုအဲကိုကကြောင်းသွားပြင်းဒီဘက်ကဟို street smart တွေနဲ့ကြတော့စီးပွားရေးအကြောင်းပြောအလုပ်အကြောင်းပြောပေါ့နော်အဲ့တော့ကျွန်တော်ဘွားတော်တော်လေးကိုအာပြောခဲ့ပြောခဲ့နော်ဟုတ်ပါလေအမမောင်နှမတွေလည်းအော်စီသွားတာပဲအမညမဆိုရင်မတူဘူးနော်သူ့ရဲ့ experience ကအဲ့ဒီနိုင်ငံခြားသွားမှမဟုတ်ဘူးတိလားအဲ I think DDD ဟို criteria ဘာလဲဆိုကိုကိုကို discover လို့ရတဲ့အချိန်ရွယ်ပေါ့ပတ်ဝန်းကျင်ပေါ့ပြီးရင်အဲနောက်တစ်ခုကကြာကိုရဲ့မိတ်ဆွေကောင်းတွေတွေ့တာပေါ့နော်ဒီစိတ်ဝင်စားစရာကောင်းတဲ့ကိုအတွက်self expressive ဖြစ်လို့ရတယ်မိတ်ဆွေကောင်းတွေအဲတွေ့တာအမလည်းမိတ်ဆွေကောင်းတွေအများကြီးတွေ့တယ်နောက်တစ်ခုကကြာတော့အမမြင်တာကတော့ဒီအလုပ်ပေါ့နော်ကြောင်းတက်ရင်လည်းအလုပ်လုပ်လို့ရတယ်အတွေ့အကြုံကလည်းလူတစ်ယောက်ကိုအပြောင်းလဲအများကြီးဖြစ်စေဟုတ်တယ်အမဆိုလည်းဇပွဲတို့လုပ်တယ်လူတိုင်းသိမှာမဟုတ်ဘူးဖြိုးကဇပွဲတို့လုပ်တယ်အမဇပွဲတို့နှစ်နှစ်တိတိလုပ်ခဲ့တယ်အဲ့ဇပွဲတို့ experience ကလည်း oh my god
ငါကောင်ကအရန်ချောတယ်ဆိုတာစပွဲတော့မသိရချောတယ်လို့မသိရချောတယ်ဆိုအရန်ချောရတော့မဟုတ်ဘောနော်ဒါဟာတနေနေပြောကြည့်ကောင်းတယ်ဘောနော်အဲ့ဆိုအဖြူလူမျိုးတွေကကိုယ်လာဟစ်တော့လာအဖြူလူမျိုးတွေဟစ်ရုံနဲ့မကောက်ကျွေစင်းနေရပဲတနေ့တနေ့လေးအဲ့လိုရေးစားပြောစကားပြောခံရတယ်ဆိုတာကလုံးဝစပွဲတော့မသိရတော့အာတဝဲထိုးရမလားတချို့လူဆိုတနင်္ဂနွေနေ့တိုင်းအမောက်ကိုကြိုက်လို့လာစားတာဟုတ်လားကော်ဖီဆိုင်အောင်ပြီးရင်နေအဲ့တနင်္ဂနွေနေ့တိုင်းတနစ်တီတီဖုန်းနံပါတ်တောင်းတယ်ဟုတ်လားအေးမပေးဘူးမှာအဲ့လိုမျိုးဘာလို့ဆိုအဲ့ထုံးကလည်း I'm very clear ကွာတိလာကိုမြန်မာပြည်ပြန်ရမယ်သူတို့အော်စီလူမျိုးတွေကိုဘယ်လိုဘာပဲကြိုက်ကြိုက်သူ့ဘောသူမင်းသားရှုံးအောင်ချော့ချော့မချော့ချော့ပြန်မကြိုက်ဘူးအဲ့လိုစီကဲရှိရကွာဒါပေမဲ့အဲ့ဒီတင်ငန်းစာတစ်ခုပါဗောနော်ဟိုဈေးနေရပဲကိုရဲ့โอ้ๆช้อราล่าราโกยอ้าตาเจ็ดกูพั่วๆให้อ่ะပြောราดีล่ะกูฉิดเตตูดิกูมีตาซูอ่ะจ้ะอุ๊มาอม่ามีตาซูอม่ายังฉิดเตเนาะตรุราเนี่ยอม่าบัวเนี่ยตําโมชีซงยาดิดังแม้ตรุริอ่ะกูล่าราไปแล้วมันไม่เปียวกูยกซูราไปเปียวเลยเม็ดสีเมยเลยซูอ่ะตรุสีอ่ะเนี่ยอินซิคิวอ่ะยาราเวอตาเมยอ่ะแหละตุๆเวอะคู่เฉยนี้ดีตองตีอ่ะอม่าซวยนี่อตาเนี่ยเมยเนี่ยตาผ่องลงซูเนาะกูตะเนี่ยเราเปียวเนาะใส่นั้นมาเลย Oh my god นี่ตาต้อสั่นเลยบ่เนาะงารู้ว่าไอ้สแตนดาร์ดไม่ရှိอูบ่เบยามซูละเลยบ่ใส่นั้นมาเราเปียวตื้อเราเปียวไม่เปียวတော့บ่เออไอ้หลุမျိုးกว่ามีตาซูတွေอ่ะจ้ะတော့ဟိုအချင်းချင်းအားနဲ့ချက်ကိုပဲစကြတယ်ဗောအဲဒါပေမဲ့ไอ้စတဲ့ဥစ္စာ insecure ဖြစ်လာဒါပေမဲ့ဒဇိန်းနေอ่ะจ้ะတော့ကိုယ့်ရဲ့အားတာချက်ကိုမြင်ချက်ချင်းထုတ်ပြောရယ်ကွာไอ้တုံးอ่ะဆိုရင်အမစပွဲထိုးတာเนาะတနည်းဟိုအမရဲ့တွားလာจองအပြုံးလာจองကိုဆယ်ရောက်မပြောရင်မရှိဘူးအဲ့တော့တနည်းနည်းလူရောက်300လောက်တွေ့ရတယ်ကွာပြီးရင်သဘင်လာကြောင်းအဲ့လူတိုင်းပြောတယ်အဲ့ချိန်ကျမှအဲ့ကြောင့်စပွဲထိုးတဲ့ experience the best time of my life ဘာလို့လဲဆိုတော့ကိုကိုကိုယုံကြည်မှုရှိစေကိုရဲ့ဟို insecurity ပေါ့နော်ဒါကြောင့်မလို့ခုအမမိမတယောက်အနေနဲ့ဒီဟိုအဲ့လိုအလပတ်နဲ့ပတ်သက်ပြီး insecure မရှိဘူးဆိုတော့အဖြူလူမျိုးကြောင်အဖြူလူမျိုးကြောင်အဖြူတွေကိုကျေတူရတယ်ကျွန်တော်မှကျွန်တော် looks နဲ့ပတ်သက်ပြီးမှဟိုinsecure မဖြစ်ခဲ့ဘူးဖြစ်ခဲ့ဟုတ်တတိယကကြစ်ကောင်းတာဟုတ်နာမည်ဟိုကကို vlogger ဖြစ်လာမှာပေါ့နော် vlogger ဖြစ်လာမှာကိုကနာမည်စကြည့်လာမှာကိုရဲ့တွားဝါတဲ့ဟာကိုပေါ့နော်တပုံရိုက်ရင်မလာတော့အဲ့တွားတစ်ခုပဲရှိခဲ့ဒါပေမဲ့အဲ့ဒီအရှိမနာမည်မကြီးခင်ကြီးကျွန်တော်ရဲ့ look ကို insecure တစ်ခါမှဖြစ်ဘူးယောက်ျားလေးဖြစ်တာကြောင့်ဝါလာတော့မှ I don't have ဘာမှကိစ္စမရှိဘူး for me fine ယောက်ျားလေးဖြစ်တာတကြောင်ရယ်ပြီးနောက်တစ်ခုကတတိယကကြစ်ကောင်းတယ်လေကြည့်လိုက်လေမျက်ကုံးနေမျက်လုံးနေအသားကလည်းဖူဖွေးနေအဲကြည့်ကြည့်အဲကြည့်လေလေချောလေလေအဲကြည့်ကောင်းနေလေအဲ့တော့ဘသူကစမှာလဲတတီကိုအများသောပြစ်ကဟိုလူတွေအများစုစတာတည်မလားအသားရည်နဲ့စကြများရလေမဖြစ်ရင်အမကြ main clip ဖြစ်တော့အရန် main clip ငငယ်တုန်းကအဲ့လိုမျိုးမလာဘူးပေါ့နော်အဲ့လိုမျိုးကျွန်တော်ဆိုတယ်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်ကလူတွေကိုမရှုတ်ချတဲ့မစတဲ့ဘူးပေါ့နော်ဟုတ်တယ်မစတဲ့ဘူး look နဲ့ပတ်သက်ပြီးတော့ look နဲ့ပတ်သက်ပြီးမဟာမင်းအရင်ဝါတယ်အရင်ပိန်လာပဲဟုတ်တယ်အမင်းနှကောင်းလေးပြန်ရမယ်မင်းအသားဖြူစေးထိုးရမယ်အဲ့ဒါတွေကလေဟိုကိုပြောလိုက်ရင်ဒါပေါ့နော်ပြောရလွယ်တာတကယ်ခံရတဲ့သူကခံရတာအရင်ခက်တယ်ပေါ့နော်ပြီးရင်သူ့ရဲ့ insecurity ကိုလည်းပိုကြီးစေတယ်ပေါ့နော်ကြီးစေဟုတ်တယ်ကျေးဇူးများကျင်တယ်ပေါ့နော်အဲ့ဒီစပွဲတိုးလို့ပြီးတဲ့ကိုကိုကိုလေမှန်တဲ့ကြည်တိုင်းချောနေတော့ကျွန်တော်ကတော့လောက်ခဲ့အလုပ်တွေအများကြီးပဲပေါ့နော်အမစင်ကူမှာအသက်16 18တည်းကနေကို part time အလုပ်တွေလုပ်တယ်ပေါ့နော်ဟိုတယ်မှာလုပ်တယ်အဲဟိုမှာစပွဲတိုးမဟုတ်ဘူးပေါ့နော်အမပွဲတွေမှာစပွဲတိုးပါပဲပေါ့နော်ဟိုတယ်မှာအဲ့လိုမျိုးစပွဲတိုးတွေ16 18တည်းကနေလုပ်ခဲ့တယ်ပြီးရင် 7-11 လို့မျိုးဆိုင်ပေါ့နော်ဒါပေမဲ့ဟိုဘတ်လို့ခေါ်တယ်စင်ကူမှာဒီ train station ကြီးနားမှာဆိုအများကြီးပေါ့အမလည်းလောက်ခဲ့ကူရဲ့ပြီးရင်အခြားအဲ့လို sticker တွေပေါ့နော်အခုဆိုရင်မဝင်ရတော့ exit sign တို့ဘာလို့ညာတော့အဲ့ဒီ sticker တွေကိုစကျွန်တော်ကတ်တဲ့ဟာတွေကစ print လောက်တာတွေကစစိတ်ရုံထဲကိုတွားပြီးမှ order လောက်တာတွေကစပေါ့နော်အဲ့ဒီစင်ကူကအကိုတယောက်နဲ့တွဲလောက်ခဲ့ငငယ်လေးကနေအဲ့လိုအတွေ့အကြုံနေဆိုတော့နော်ရှိရရွာမှာဆိုလည်းဈေးရောက်ပြီခဲ့ဘောနော်ဈေးရောက်အဲ့ကြောင့်လို့ပြောရလေအမမြင်တာကလေတဲ့လားလူတွေကအောင်မြင်တာကိုပဲဟိုအားကြကွာဒါတကယ်ကြအမတို့ကအလုတ်ကအများကြီးလောက်ခဲ့ပူတယ်တိလားငငယ်လေးကလေအဲ့ဥစ္စာလောက်ခဲ့အတွေ့အကြုံတွေကကိုတကယ် business ပဲဖြစ်ဖြစ် career အကြီးလောက်ဖို့အဲ့ဒါ preparation ဖြစ်နေဟုတ်တယ်အမရဲ့ညီမတွေဆိုရင်သူတို့အရွယ်တွေပေါ့နော်အမြင်တာကလေသူတို့တွေကသူတို့ရဲ့အမအပေါ့နော်ကိုဟိုအလုတ်ကြီးကိုတခါတန်းလောက်ချင်တာတန်းလောက်ချင်တာတိလားအဲ့လိုတက်တင်မွမွဘာမှcareer လို့တောင်တတ်မလို့မရတဲ့တက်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 အလုတ်တွေမလုတ်ကြအောင်ဟုတ်တယ်အမတို့ဆိုလုတ်တယ်လေလုတ်တယ်ကျွန်တော်ငငယ်လေးကနေကိုဟိုကျွန်တော်မိကိုဈေးဆိုင်ဖွင့်အဲဈေးဆိုင်တင်းဈေးရောင်းပေါ့နော်ဟိုမျိုးစုံ wins ပေါ့အမတို့က small wins တွေမျိုးစုံကိုဈေးရောင်းခဲ့တာဟုတ်တယ်မျိုးစုံအဲ့တက်တက်လေးစုပြီးတော့မှအကြီးဖြစ်သွားတာ yeah အဲ့တော့ဟို
အဆူရရောက်တဲ့ခါလဲအမဟို cash လောက်ခဲ့တယ်ပေါ့နော် wool lease မှာ wool words ပေါ့နော် wool words မှာ cash လောက်ခဲ့အမဆိုရင်ပုံမှန်လင်းပြောမှဆိုရင်ပေါ့နော်ဟို international ចောင်းသားတွေဘယ်သူမှလုံးမရအောင်ဒီ wool words to call us မှာဟုတ်တယ်ကိုကရအောင်လောက်ခဲ့ကိုက interview ကြရင်ရပြီပဲလာအဲ့လိုမျိုးပေါ့ကိုကယုံကြည်မှုငငယ်လေးရတယ်ကိုကိုကယုံကြည်မှုရှိရပေါ့နော်အဲဒါကိုကအကောင်းဆုံးလုပ်နိုင်တယ်ဆိုတာတိရအတွက်ကြောင့်မို့လေအလုပ်တွေအများကြီးလုပ်လို့လေယုံကြည်မှုရှိရလေတိလားပြီးရင်အဲ့ဒီကိုကစင်ကူမှာလဲ16စက္ကန့်လေးရနေအလုပ်အတွေ့အကြုံရှိခဲ့တဲ့ခါမှာအဲ့ဒီ international student တွေနော်တကြောင်လုံးကျွန်တော်တငယ်ချင်းတွေအများကြီးရှိတယ်။အော် Didi don't waste your time ပေါ့နော်။သူတို့ဘယ်တော့မှ international student ကိုအလုပ်မပေးဘူးလို့ပြောတာ။ကျွန်တော်ရတယ်လေ။အဲ့ဒီအချိန်မှာသူတို့အံ့ဩနေ။အော်ဒီခါမှာတကူကူတကူကူပါလားပေါ့နော်။အဲ။ဟိုအဲ့လိုမျိုးပေါ့နော်။အလုပ်နဲ့ပတ်သက်လာရဆိုရင်သူများရတဲ့ the center ရကျွန်တော်ကလေ။အတွေ့အကြုံပေါ့။အဲ့တော့အဲ့ဒီဟိုပါပေါ့နော်။ Australia မှာရည်စားထားခဲ့လား။ထားခဲ့ဟလာအော်ဒါရီခဒါအဲ့ဒါပြောစရာမရှိအောင်များအောင်အကြည့်လို့ဟုတ်ရှိပါတယ်ပေါ့နော်ကျွန်တော်နဲ့ရှိဘယ်ဟာဘယ်တဲ့အောင်ကြောင်းဟမ်အော်စီလူမျိုးနဲ့ထားခဲ့လားထားခဲ့ဟလာအော်စီလူမျိုးတွေဘယ်လိုရှိလဲအမရီးစားမထားခဲ့လို့ဆိုတော့မသိဘူးအဲဘယ်လိုလူမျိုးရှိဘယ်လိုရှိလဲဆိုရင်โอเคကျွန်တော်ထားခဲ့တဲ့အထက်မှာပေါ့နော်ဟိုစိတ်ရင်အရန်ပတ်စံအရန်ချမ်းသာမှာပေါ့နော်စိတ်ရင်အရန်ကောင်းတဲ့တူပေါ့နော်သူ့ကိုတွေ့ရတယ်အရန်ကျေးဇူးတင်တယ်သူ့ကိုတွေ့ပြီးမှဩပတ်စံဒီလောက်ရှိတာမှာပေါ့နော်ဟမ်ဘောဖြစ်ပါလားပေါ့နော်ကျွန်တော်တို့အမားတို့ဟမ်ဘောဖြစ်တယ်ဆိုတော့တနာဘူးကောင်းတယ်တော့ဟမ်ဘောဖြစ်တာအဲ့လိုလူနဲ့တွေ့ခဲ့တဲ့အခါမှာသူ့ရှိရတဲ့တန်းနဲ့အများကြီးရတယ်အဲ့တယောက်ပေါ့နော်နောက်တယောက်ကဒါဟို therapist ပေါ့နော်အဲ့တော့ကျွန်တော်ရဲ့ trauma တွေတော်တော်များများ heal လုပ်ပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပေါ့နော်အာကျွန်တော်ရဲ့ကောင်းတဲ့အချက်တစ်ချက်ကကျွန်တော်ရဲ့ past relationship ပေါ့နော် x အကောင်လုံးနဲ့အခုချိန်ထိတိုင်အောင်ဆက်ဆံရေးအရန်ကောင်းတယ်ပေါ့နော်ဒါဆိုကျွန်တော်ကဟိုလူတယောက်နဲ့ relationship ဖြစ်ပြီဆိုတဲ့အနေကိုဒီတယောက်ကိုအချိန်ကြီးပေးခဲ့တဲ့အတွက်ကြောင့်မို့ကိုပေးခဲ့တဲ့အချိန်တွေကိုအလဟတမဖြစ်စေချင်ဘူးပေါ့နော်အဲ့တော့အခုချိန်ထိတိုင်အောင်တငယ်ချင်းလိုမျိုးပေါင်းနေတဲ့တွေရှိရပေါ့နော်အကောင်လုံးပါပဲပေါ့နော်တကယ်တမ်း okay yeah ကောင်းပါတယ်အမရောအစီမလာရည်သားမထားခဲ့ဘူးလေတည်ရမလားတယောက်ပဲတယောက်တည်းပဲဟိုစာပဲလုပ်နေတာအမြင်နဲ့အဲ့ဒါတော့နောင်လိုက်ရတယ်လားဟုတ်လားလူမင်းတည်အစီရအမစာကြဘိုးလေအေးစာကြဘိုးလေတစ်ချိန်လုံးစာပဲလုပ်နေတာဟာကျွန်တော်ဆိုကားတစ်စီးနဲ့ရှောက်ပတ်တာတကုံမေဘုံတွားလိုက်နီးကားဆက်တွားလိုက်အကုံအမဆိုရင်တက်ကတူအဲ့ကျောင်းဝင်းနဲ့အောင်မထွက်တာဟုတ်လား like နောက်ဆုံးနှစ်ကျောင်းကိုပြီးတော့မယ်ဆိုတော့အဲ့ကျောင်းဝင်းကြီးကိုတတိရမအောင်ကြိုပြောငိုတာ6လလောက်အဲ့ចောင်းကြီးကိုជីကြီးအမတို့ចောင်းလည်းရမ်းလာတယ်ဟုတ်တယ်ဟုတ်တယ်အေး University Sydney ဆိုတော့အဲ့လေဟိုစာကြည့်လိုက်ဆိုရင်လည်းအမကစာကြည့်လိုက်မဖွင့်ခင်မှာစာကြည့်တဲ့က6နိုင်ကိုမဖွင့်တာအမက6နိုင်4 3 15ဆိုရောက်နေထိုင်ဆောင်ထိုင်ဆောင်အေးအဲ့လိုမျိုးចောင်းနေတော့မထောက်ဘူးရီးစားကလေအဲ့ OC တယောက်ကရမ်းကြိုက်တယ် Oh my god he's so cute as well သူကလေဘလောက်ကြိုက်လဲဆိုအမြဲတမ်းလက်ချာတော့မှဆိုမမမလာထိုင်နေဟုတ်လားဒါပေမဲ့မမကသူ့စကားမပြောဘူးသူကလည်းစကားမပြောဘူးကွာဒါပေမဲ့အမဟုတ်စာအုပ်ပေါ်မှာအမြဲတမ်းစကားစာရေးရေးပြီးတော့မှပြောတယ်ပြီးရင်လည်းချောချောအရရှိနေတယ်တည်ရမလား Oh my god မွေးချိုင်တော့ဝင်လိုက်ဆိုတော့ကိုသဘောကျလို့ရေးမွေးဆိုအာဒီဝေးတကောလေးဆိုလာအပေးမွေးချိုင်ချိုင်နဲ့သူ့ချီသဘောရောကျတာဒါပေမဲ့လေ yes of control အကောင်လုံးအာကြည့်တော့ရလေတည်လားအဲ့လိုတဲ့သူရဲ့ Facebook တွေပါလေဆိုတော့တက်ကြည့်ရငယ်တော့ကလေဒီဒီအကြောင်းမှာဒါပေမဲ့ तू ကဒိတ်သွားရအောင်ဒိတ်သွားရအောင်ဆိုလုံးဝမသွားဟုတ်လား။ Yeah အဲ့လိုမျိုးပဲ၄နှစ်လုံးလုံး Yeah ကျွန်တော်ရဲ့ကြောင်းသားဘွားမှာအမတ်တရားဆိုရင်ကျွန်တော်ကလေအခုနောက်တော့ကျွန်တော်ပြောရကျွန်တော်မှာ nerd တငယ်ချင်းရှိရပေါ့နော်။သူတို့တွေကိုကားမောင်းတင်ပြီးခဲ့ဟုတ်လား။ဟုတ်သူကကျွန်တော်စာတင်ပြီးရကျွန်တော်သူတို့တွေကိုကားမောင်းတင်ပြီးခဲ့အကုန်လုံးကျွန်တော်တငယ်ချင်းတွေအကုန်လုံးကျွန်တော်ကားမောင်းတင်ပြီးခဲ့ဟုတ်လား။ဟုတ်တယ်အဲ့ကြောင့်အခုချိန်ကြီးတိုင်အောင်ကျွန်တော်ဂျီစုတင်ပေါ့နော်ဟာဒီဒီကားမောင်းတင်ပြီးခဲ့ပေါ့နော်ဘာညာကွေးကဟိုနင်ကတငယ်ချင်းတွေနဲ့ပို့ပြီးတော့မှအစည်းကတ်တယ်ဒီလားအမကကြတော့အဲတငယ်ချင်းတွေအဲ့လောက်အစည်းမကတ်ဘူးဘာလို့ဆိုတော့ family ကအရင်များလုံးကကြည့်တော့ family ကိုပေးရတဲ့အချိန်ကအရင်များလုံးကကြည့်တော့အတူတူနေရတငယ်ချင်းတွေအတူနေအတူတူတွား Oh my god ဟို yes ဆက်တယ်ပေါ့နော်သမင်းတော်မှမချက်လိုက်ရအောင်ကျွန်တော်တငယ်ချင်းတွေအကုန်လုံးကပါကစ္စတန်ကအိန္ဒိယလူတွေလေသူတို့ပဲချက်ကြည့်လေနေလောက်ပြန်ဗီယက်နမ်ကလည်းပါကိုကအပေါင်းသိကောင်းသားတို့သမင်းတော်မချက်အောင်သူတို့ပဲချက်ကြွေးရလေးနဲ့လုံးလုံးအဲ့ဒါကြောင့်အခုချိန်ကြီးသမင်းမချက်တတ်တာပဲပါအေးလေအဲ့အပေါင်းသိကောင်းတို့ဘိုက်တောင်ခွဲပြီးတော့မှလည်းဟုတ်တယ်ဘိုက်တောင်ခွဲပြီးတော့မယ် free တယ်တမ် okay အဲ့ဆိုရင်အဲ့ဒီ Australia မှာပေါ့နော်တက်ကတ်တူပေါ့တက်ကတ်တူတက်ခဲ့တဲ့အတွေ့အကြုံကနေပြီးတော့မှ career ရွေးချယ်တဲ့အချိန်မှာဘာလွှမ်းမိုးမှုရှိလဲပြီးရင်ဘာကြောင့်မို့ဒီ career ကိုဒီတိရရွေးချယ်ရလဲ
Okay, that's a very good question, ba, no? အဲ့တော့ဟိုကျွန်တော်ကဒီ content creator vlogger လောက်ချင်တာလေဒီ Australia ရောက်မှာမဟုတ်ဘူးပေါ့เนาะ single မှာလေးရနေကိုကျွန်တော်တငယ်ချင်းနေနဲ့ Molin Park McDonald မှာထိုင်တယ်ထိုင်မှာဘာအကြောင်းပြောလဲဆိုရုပ်ရှင်ဆက်ကအကြောင်းပြောတယ်ပြီးရင်ကြောညာတဲ့အကြောင်းထိုင်ပြောတယ်ပြီးရင်ကျွန်တော်ကပြောအောင်မှာရိုးရိုးတန်းတန်းပြောအောင်မို့ရုပ်ရှင်ဆက်ကတကောင်ဒီထက်ပိုကောင်းအောင်ဘယ်လိုကြိုက်လုပ်ကြလဲအဲ့လို criticize လုပ်တာအများတန်းပေါ့เนาะ analysis လုပ်ဟုတ်တယ်အဲ့ဒါလေဟိုရုပ်ရှင်တကားပဲမို့အများကြီးအများကြီးအဲ့လိုခဏခဏပြောခဲ့တဲ့အခါမှာကိုကလေဟို the right thing mindset ရှိနေဘောနော်အမရုပ်ရှင်တကားဘယ်လိုကြိုက်ရင်ပိုကောင်းသွားမလဲဘယ်လို sound effect ထည့်မလဲပေါ့နော်အဲအားကြီးအများနဲ့ကြောနေရုပ်ရှင်နဲ့တကုံကြည့်တာကြောညာနဲ့တကုံကြည့်တာပေါ့နော်ဟိုအဲ့ဒီကနေစပြီးမှပိုးဝင်တာဩโอเคပြီးရင်ကိုက view တွေစကြိုက်ကြည့်ရေပေါ့နော်ကြိုက်ကြည့်ရတဲ့အခါမှာဟိုဘဒုသွားတွေ့သွားတယ်ဆိုတာလူတိုင်းနဲ့တွေ့ပါတယ်ပေါ့နော် Casey Neistat ပြီးရဲ့ video သွားတွေ့သွားတဲ့အခါမှာ okay ငါလည်းအဲသူ့လိုမျိုးပေါ့နော်ဗီဒီယိုအဲရိုက်ကြည့်မယ်ပေါ့နော်ရိုက်ကြည့်မယ်စင်ကူမာကလေးကနေကျွန်တော်ဗီဒီယိုရိုက်တာကို practice လုပ်ခဲ့အတွက်ကြောင့်ကျွန်တော်ဩစတြေးလျရောက်သွားတဲ့အခါမှာကျွန်တော်အတွက်က creator ဖြစ်လာမယ်မဖြစ်လာဘူးဆိုတာစဉ်းစားကြအောင်မလို့ကျွန်တော်အတွက်စဉ်းစားတာတစ်ခုပဲရှိတယ်ကျွန်တော်ရဲ့ privacy ကို get up လုပ်နိုင်လားကိုနာမည်ကြီးလာမယ်ဆိုတာကြိုတိနေဟဲ့လားအဲ့လိုမျိုးဟဲ့လားကျွန်တော်မှတရုတ်နိုင်ငံကတကယ်ကျွန်တော်ရှိရဲ့ငါဗီဒီယိုရိုက်မလားပေါ့နော်ငါဗီဒီယိုရိုက်ရင်ငါနာမည်ကြီးမှာပေါ့နော်အဲ့လိုပြောတော့လေตัวย้ายป่ะเนาะงาမျိုး RP ตู้สกาตะคนแท้เจ้าหมดจนเราย้ายแค่ไอ้วีดีโอไม่ย้ายขึ้นเลยอ่ะนี่ก็จนเราไบเซ็กชวลဖြစ်တယ်ဆိုတဲ့ဟာကိုไฮไม่หลบဘူးဆိုတာစဉ်းစားပြီးတာဟုတ်လား Yeah จนเราအဲ့ဒါကိုစဉ်းစားနေจนเราရဲ့ privacy ကိုချိုးဟိုပါပေါ့เนาะလူတွေကိုပေးသိချင်တာမသိချင်ဘူးလားပေါ့เนาะတော့ကျွန်တော်ရဲ့ first second third video တွေတွေ viral ဖြစ်ပြီးမှနာမည်ကြီးလာကျွန်တော်တို့မခက်ဘူးအမကြာမသိဘူးအဲ influencer ဆိုဘာမြင်လဲမသိဘူးဒီလည်းသိပါတယ်အမဘာမှမသိဘဲနဲ့ဒီထက်ရောက်လာဆိုဘာမသိဘူးအဲ့ဒီကိုနဲ့ creation လည်းနားမလဲဘူးဒီတိုင်းပဲအမကကြတော့ OC မှာကြောင်းတက်ပြီးတော့မှဟိုပါဘောနော်ကြောင်းလဲပြီးရော6လလောက်ကအဲ့မှာဟိုပါဘောအလုံးလုံးရင်းထဲမှာအားနေရပေါ့အားနေချင်းကြအမကဒီ seminar တွေကွာ events တွေအခု50လောက်ရှိရအကုန်တနည်းကိုနှစ်ခုသုံးခုပတ်တက်ပြီးပတ်သွားတဲ့အချိန်မှာဘာတစ်ခုထင်ထင်ရှားရှားသိခဲ့လဲဆိုတော့ video က future ဆိုတာမှသိခဲ့အဲ့ချိန်ကျတော့ video နဲ့ social media ပေါ်မှာတစ်ခုခုလောရမယ်ဆိုတော့သိရကွာဘာလဲတော့မသိဘူးအဲ့ချိန်မြမကြီးပြန်ရောက်တယ်တနေ့ခွဲလောက်ကလမ်းပြောင်းကြောင်ပြောင်းနေဟိုရောက်ဘာလုပ်လဲတနေ့ခွဲအဲ့တနေ့အဲ့ကြောင့်ပြောอ่ะဘာမလို့လဲဘာမလို့အဲ့လိုမျိုးဒါပေမဲ့အမကလမ်းပြောင်းတယ်ဒါပေမဲ့ routine မပြောင်းဘူးကွာသိလားလမ်းတော့ပြောင်းနေတယ် routine မပြောင်းဘူးဒါကြောင့်မလို့လူငယ်တွေလည်းအမအတွက်အလုပ်ဖြစ်ခဲ့တဲ့ဟာကျတော့ဟိုဘာလို့မလဲတော့မသိဘူးဒါပေမဲ့နေ့စဉ်ဘဝမှာအချိန်မဖြုံးနေဘူးကွာသိလားဒီမနေ့6နာရီထားဆိုတော့နေ့အတိုင်း6နာရီထားတယ်စာဖတ်တယ်လေ့ကျင့်ခန်းလုပ်တယ်ပြီးရင်ဒီတရားထိုင်တယ်စာရေးတယ်နောက်တစ်ခုကကိုကအမြဲတမ်းအမတခုလေ့လာပြီးသွားဆိုစာအုပ်ထဲမှာရေးတယ်ကွာအဲ့ဒါ content creation ပဲလေစာအုပ်ထဲမှာကိုဘာလမ်းနေဖြစ်လဲဆိုရေးတယ်ပြီးတော့မှအဲ့ချိန်မှာသိလိုက်တာကလမ်းပြောင်းရင်းထဲမှာအမကဒီဟိုဖုန်းကြီးចောင်းကွာအဲ့ဒီဟိုဟာဖုန်းကြီးចောင်းတခုမှစာ volunteer တော့တင်တာတော့တင်တဲ့ချိန်ကျတော့စာလဲတင်ရောကိုဗဇက်ကဟာပြီးတော့စကားပြောတာ ਨੇ အဲ့ပရမောင်းဆုံး first lecture 3နိုင်ကြတယ် everyone is so interested in what I'm saying အမတင်တယ်များအကုန်လုံးကလုံးဝမှင်သိပြီးတော့မှအားရပါရနားထောင်တော့ဝါလိုက် something ပေါ့နော်ငါမခေဘူးပေါ့စာတင်တဲ့နေရာမှာသူများကိုရှင်းပြနေအောင်မလုံးဝတော်တယ်ကောင်းတယ်ဆိုတာကိုကိုသတိထားမိသွားပြီးတော့မှဗီဒီယိုကြီးဆက်ရအောင်အမအပြင်မှာစာတင်ကောင်းတယ်စာတင်ကောင်းတော့နော်ဟုတ်လားအပြင်မှာပုံတိတာရယ်ပေါ့နော်ဘာလို့ line မှာကျတော့တချို့ဟာတွေကျတော့မတင်တင်လို့မရဘူးကွာအပြင်မှာလုပ်တဲ့ပုံစံမျိုးอ่ะပေါ့เนาะအဲ့တော့အပြင်မှာစာတင်ပို့ကောင်းတယ်ไลน์ထက်စာရင်ပေါ့เนาะဟုတ်တယ်ကျွန်တော်ထပ်တဲ့စာတင်အများကြီးပို့ကောင်းတယ်အဲ့ကနေဗီဒီယိုတွေဘာလို့စဉ်းစားရဗီဒီယိုရိုက်မယ်ပေါ့เนาะဘာလို့ဆိုဗီဒီယိုကရေးကြီးမြတ်တီးတော့ကိုတင်တဲ့စာတွေကိုအဲပြောရင်အမှလည်းဗီဒီယိုသုံးခုမြောက်ဆိုဘာလို့ဖြစ်နေဒါပေမဲ့အဲ့ဒီ influencer လည်းနားမလဲဘာမှမသိဘူးတကယ်ကြောင့်အမရဲ့ influencer career ဒီဒီကဲတင်လို့ပေါ့เนาะဒီဒီကျွန်တော်လမ်းပြခဲ့ရတယ်အများဟာကြီးရှိကွန်တန့်တွေတော့မှရေးပေးခဲ့ပါဘူးเนาะကွန်တန့်လည်းရေးပေးဘူးတယ်ဗီဒီယိုလည်းရိုက်ဘူးတယ် like အတိအမှဒီဒီဆိုလည်းအရန်အားကိုးတာလေတကယ်ဟိုအကို့မာလေအဲ့ဒီ main glee စိတ်ကပြောမယ်ဆိုမရှိဘူးတာပြောရှိပါသေးရဲ့เนาะဒါမိမရဲ့အဲ့ကြောင့်လို့အရန်အားကိုးတာကိုးလို့ရတယ်ဒါပေမဲ့ကိုပိုင်ရေးချင်းလည်းရှိရမှာအဖြိုးတောင်မှလေဒီအားကိုးတဲ့စိတ်ကရှိရဲ့တစ်ချိန်လုံးသူ့ကိုပဲအားကိုးတခါလေကျနင်းအားကိုပြောလေအမကို့ကကိုလည်းလုံးလေဆိုအဲ့ဒါလေမိမစိတ်သီးလားတခုခုဆိုရင်လေလုံးအကူမဲ့သူတော့ရှာသေးတာပဲအဲ့ဒီဒီကိုအကုန်လုံးလောက်ခိုင်းရတယ် influencer ဘာမှနားမလဲဘူးအကုန်လုံးတင်ပေးနေမှာပဲဒါဘာလို့လဲဆိုအမကကြာ influencer ထက် business
business mindset အားတန်တယ်ကွာဟုတ်တယ်အဲ့တော့ပြောရမယ်ဆိုအမဒီ content creation ကိုဟိုရွေးချယ်မှုနဲ့ရောက်လာမှာပေါ့ဘောနော်အမရဲ့ passion က teaching and psychology psychology နဲ့ပြီး public speaking သူများတွေကိုမျှဝေ sharing လုပ်ရင်းလုပ်ရင်းနဲ့ဒီဘက်ကိုရောက်ရောက်လာတာ yeah so အဲ့တော့ဟိုနောက်ထပ် episode တွေကြာရင်လည်းအဲနောက်ထပ်ပေါ့နော် relationship အကြောင်းနေပြီးအခုကျွန်တော်တို့ဒီ career နဲ့ပြီးတော့မှစီးပွားရေးကို run နေချိန်ကြာရင်ဘယ်လိုမျိုး transition တွေဖြစ်ပြီးတော့မှဘယ်လိုစီးပွားရေးလုပ်ခဲ့လဲဆိုတာကိုအဲပြောမယ်ဒါပေမဲ့အခုကဒီ content creation မှာဒီကြီးကcontent ပေါ့နော်ဒီ content creator တယောက်နေနဲ့ lesson learn တစ်ခုပဲပြောရမယ်ဆိုပါရှိမလဲအချုပ်အနေနဲ့အများကြီးပြောကြတယ်ကျွန်တော်လည်းအဲ့တော့ content creator တွေအကုန်လုံး study လုပ်တယ်ပေါ့နော်အဲ study မဟုတ်ဒီဒီရဲ့ career content creator တယောက်ရဲ့ career ကနေပြီးတော့ number 1လုံးဝဒီအလုပ်ကနေ lesson learn တစ်ခုဖြစ်တာ your own career ကျွန်တော်ရဲ့ own career နဲ့ lesson learn တစ်ခုသူများထည့်ပေးရဲ့ဘောင်းခွက်ထဲမှာမနေနဲ့ပေါ့နော် that's very boring for me ပေါ့နော် okay motivational speaker တခုပဲလို့ I'm like fuck off I will do what I want to do ပေါ့နော်အဲ့လိုမျိုးဘောင်းထဲမှာထည့်ပြီးရလာနေရင်းနဲ့သူများအကြိုက်ကိုလိုက်ရင်လိုက်ရင်းနဲ့ကိုက grow မဖြစ်တော့အဲ့ဒါပေါ့နော်ကျွန်တော်အခုချိန်ထိတိုက်အောင်ကျွန်တော်ဘယ်ပုံစံခွက်ထဲမှာလာမထိုင်နဲ့ကျွန်တော်လှုပ်ချင်တာလှုပ်မယ်ကျွန်တော်မအောင်မြင်အောင်မြင်အရေးမကြီးဘူးကျွန်တော်တည်သွားတဲ့ခါမှာကိုလှုပ်ချင်တဲ့အရာတွေအကုန်လှုပ်ခဲ့ရဆိုတဲ့ဟာကိုအဲစိတ်ထဲမှာရှိရင်ကျေနပ်တယ်ပေါ့နော်အဲ့တော့ content creator ရရှိရဆိုရင်ကိုနာမည်တစ်ခုရတဲ့အထိတော့ပေါ့နော်ဟိုတစ်ခုတည်း design မမကြိုးစားပေါ့နော်ကိုနာမည်ရလာပြီဆိုရင်ကိုလှုပ်ချင်တာရလှုပ်ပေါ့နော်ဟိုတစ်ခါကျရင်ကိုဘောင်းခွက်ထဲမှာထည့်ရင်အထက်မခံတယ်တလားအဲ့လိုမျိုးမြင်တယ်ပေါ့အဲ့ဒါဒီဒီက creator ဖြစ်လို့လေ creator ဖြစ်လို့เนาะ yeah ဒါပေမဲ့လူတိုင်းနဲ့ရောကိုက်ချင်မှကိုက်မယ်เนาะဒါဒီကြိုးပြောထားတာပေါ့နော်ဒီဒီအတွက်ကတော့အဲ့တခုပေါ့နော်အမအတွက်ကရောအမအတွက်ကကြာတော့ content creation မှာ big lesson learn ကလေဖန်တီးရတဲ့သူဖြစ်တာအရန်ကြိုက်တယ်ဘာလို့လဲဆိုတော့ဟိုကိုကကိုရဲ့ဘဝကိုကွာအမြဲတမ်းရိုးရှင်းအောင်ကောင်းအောင်နေနေရတယ်ဘာလို့လဲဆိုတော့ဒီဟာတွေကောင်းတဲ့ဟာတွေထွက်လာဖို့ဆိုရင်ကိုယ့်စီမှာကောင်းတာတွေပဲရှိရမယ်ကွာသိလားအဲ့လိုကိုယ့်ရဲ့စိတ်ကရှုပ်ထွေးပြီးတော့မှပြဿနာတွေပွားထားနေလို့မဖြစ်ဘူးကွာသိလားဘာလို့လဲဆိုတော့အဲ့ဒီပွားထားနေလေဗီဒီယိုထဲမှာ live ထဲမှာဟို fake လုပ်လို့မရဘူးမရဟုတ်တယ်ဟာအဲ့တော့ဟို I like this job ဒီလောက်ကအာကုတုနေတယ်ပြီးရင်ကိုယ့်စိတ်ကိုရှင်းအောင်နေရတယ်ဟေ့အမဆိုလဲစီကန်းနေရှိရတယ်သိရမလားစာမဖတ်ဘူးဆိုရင်လည်းစကားပြောမကောင်းတော့ဘူးကွာအဲ့ဆိုစာဖတ်ရတယ်လေ့ကျင့်ခန်းမလုပ်ဘူးဆိုရင်လည်းအမှန်တမ်းပြောရင်လေ့ကျင့်ခန်းမလုပ်ဆိုလဲအမလိုက်လို့ရင်ဟိုကွာလေးတက်တယ်ကွာတည့်ရမှာအဲ့လိုအဲ့လိုမျိုးတစ်ခေါက်နှစ်ခေါက်လောက်လေးတက်လိုက်တာတည်းဆက်စရာကြီးအားနာစရာကြီးဆိုလေးချင်းငယ်လေးပုံမှန်လောက်ရတယ်ပြောချင်တာဒီအလုတ်ကကိုကတကယ်ကြင့်ကြံပြီးကောင်းနေမှဒီအလုတ်ကြောင့်မလို့ကိုကိုကိုပြန်ပြီးတော့ပြင်ဆင်ပြီးသားဖြစ်သွားတယ်ကွာအဲ့တော့မှအရင် lesson learn နေနဲ့ဝါကိုရဲ့ career ရွေးချယ်တာမှန်တယ်ဆိုရင် career တစ်ခုကကောင်းတယ်ဆိုရင်ကွာကိုပြင်ပေးပြီးသားဖြစ်သွားတယ်လောဘဒေါသတွေမောဟတွေနေပြီးတော့မှကိုဖြူစင်စေဟုတ်တယ်ဟုတ်တယ်ညာအဲ့တော့ဟောပါဘောနော်ဒါအိုမဖြိုးရောကျွန်တော်ညအောင်လောက content creator ဖြစ်နေတဲ့အခါမှာလူငယ်တော်တော်များများတာဟာငါလည်း creator လုပ်ချင်လိုက်တာဆိုရယ်စိတ်ရှိမှဆိုလို့ပေါ့နော်ဒီနည်းနည်းလေးမကောင်းတဲ့အချက်တွေလည်းထပ်ပြောပေးချင်တယ်လားအဲ့လိုခက်ချင်လူတိုင်းက content creator လုပ်မယ်ပေါ့နော်โอเคမကောင်းတာလည်းရှိတော့မကောင်းတာလည်းအများကြီးပဲပေါ့နော်အဲ့တော့ဒီကြီးချင်တယ်ဒီကြီးအတွက်က not for everyone ဒီကြီးအတွက် number 1က content creation အလုပ်ကအရင်လုံးကြီးဖြစ်တယ်သူက individual လုပ်ရပါပေါ့နော် video ရိုက်တာလည်းကိုပဲ content ရေးရလည်းကိုပဲ edit လုပ်တာလည်းကိုပဲပေါ့နော်စတဲ့အချိန်မှာပေါ့နော်အဲ့တော့ပြီးရင်သူကဟို6လလောက်ပြီးတက်တက်လုံးအောင်မြင်တဲ့အလုပ်မဟုတ်စီးပွားရေးတစ်ခုစား6လတစ်နှစ်လုပ်ရင်ကိုက the right business ကိုတွိုင်းတက်တက်လုံးပတ်စံယူလို့ရတယ်ဒီ content creation ကတက်တက်လုံးကို consistent မရှိဘဲနဲ့ရက်လိုက်ပြီဆိုရင်career ရက်လိုက်ရတာအတူပဲအမြဲတမ်းလုပ်နေရတယ်အမြဲဖန်တီးနေရတယ်ပေါ့နော်ဒီ video မကြိုက်ဘဲနဲ့တစ်နှစ်လောက်နေကြည့်လိုက်အဲ့တိတာပတ်စံမဝင်တော့ဘူးပေါ့နော်ကြောင်ကြံမဝင်တော့ဘူးကိုအမြဲတမ်း consistent ဖြစ်ရပြီးနောက်တစ်ခုကဟို investment အရင်များတယ်ပေါ့နော်ဟို time investment ရှိမယ်ပြီးရင်ကိုပေးဆက်ရတဲ့ဟာလည်းအများကြီးရှိတယ်တကယ်ချင်းလည်းအများကြီးထားလို့မရအောင် night out တွေလုံးမရတော့ဘူးပေါ့နော်ဒါဟို video အတွက်ပေါ့နော် channel တူတော့မတည်ဘူးပေါ့နော်ပေးဆက်ရတဲ့အရင်များတယ်ပြီးရင် competition ကလည်းအရင် high ဖြစ်တယ်ပေါ့နော်နောက်တစ်ခုကအဓိကတော့ content creation အစိုးဆုံးကပေါ့နော်သူများရဲ့ဝေဖန်တာကိုခံရအဲ့ဒါလေ for me အဲ့ဒါကျွန်တော်ရဲ့ဟို YouTuber 101မှာဆိုရင်ပေါ့နော် creator ဖြစ်ချင်တယ်ဆိုရင်ပေါ့နော်တင်းတင်းလာတက်တက်တူကျွန်တော်ပထမဦးဆုံးပြောတာ creator ဖြစ်ချင်တယ်ဆိုရင်
သူများဆဲတာခံနိုင်ရှိမှလာပါပေါ့နော်။များစုမရှိဘူးလေ။ It's basic for me in my class just the basic. Yeah, ဒါပေမဲ့လူတိုင်းမဟုတ်ဘူးလေ။လူတိုင်းမခံနိုင်ဘူး။မခံနိုင်ဟုတ်တယ်။တချို့လူတွေဆိုရှိရအရန်နာမည်ကြီးရ creator တောင်ရှိရနာမည်ပြောလို့မရတော့ကွာ။သူတို့ကသူများဆဲခံရမှာအရန်ကြောက်လို့အဆဲမခံရအောင်အရန်ထိမ့်ပြီးနေရတယ်။ဟုတ်တယ်။အဲ့တော့သူတို့ကိုသူတို့ 100% express မလုပ်ဘူး။သူတို့က20ရာခိုင်နှုန်းလောက်ပဲပြတယ်။ဘာလို့လဲဆိုတော့100ရာခိုင်နှုန်းပြရင်ဆဲခံမှာကြောက်လို့ပြီးရင်အမတို့တည်ရမှာတောင်ရှိရနော်။ဒီ business လုပ်တယ်သူတို့ social media မှာရှိတယ်သူတို့ပြောခံရရင်လောကမခံနိုင်ဘူး။အဲ့အပြောခံရတစ်ခုကသူတို့တစ်လလောက်စိတ်ဆင်းရဲစေကွာ။အမဆိုရင်ဒီတည်း10စားလောက်ပြောခံရတယ်အမလူတယောက်ကပေါ့နော်တနစ်လုံးလုံး content account တွေရိုက်ခဲ့ပါစေပေါ့နော် video တပုတ်ပဲမကောင်းတာပါကြည့်အဲ့ဒီတပုတ်ကြောင့်ကိုဆဲမှာတက်လုံးဆဲမှာတို့ရောမဟုတ်အဲ့လိုလောက်ကြတာပဲလေ yeah အဲ့တော့အမရိုက်ခဲ့ video ပေါင်း300လောက်ရှိရဲ့ကောင်းမကောင်းတဲ့400လောက်ရှိမယ်အဲ့400လောက်မှာဟိုတစ်ခုမာကြီးအဲ့တက်လုံးကိုတိုင်းသူစစ်ကနေ video ဟုတ်တယ်အဲ့ဒါပြောခံနိုင်မှာအဲ့ဒါဟို creator တွေထဲမှာအမမြင်တာအဆိုးဆုံးပြဿနာဟိုပေးဆက်ရတာပေါ့နော်ဒီဒီအတွက်ကအဲ့ဒါ for me ဆက်ရတော့မထင်ဘူးဒါပေမဲ့အမမြင်တာလူအများစုအတွက်ပေးဆက်ရဘာလို့လဲဆိုတော့လူအများစု creator အများစုဖြစ်တဲ့စိတ်တော်ကကလည်းအဲ့ဒီပြောခံရတဲ့ဟာတွေပဲ for me this is part of the job ပေါ့နော်ကျွန်တော် creator လုပ်မယ်ဆိုရင်အဆက်ခံရမယ်อืม there's no other way ပေါ့နော်အဲ့တော့အခြားအလုပ်တွေလုပ်မယ်ကွာတန်ရှင်းရေးတမလုပ်မယ်ဆိုတန်ရှင်းရောလုပ်ရမယ်ကွာအမိုက်တော့ပြရမယ်ဟိုအဲ့ဒီ basic လုပ်ရမှာရှိရကျွန်တော်ဆို creator လုပ်မယ်ဆိုရင်အဆက်ခံနိုင်ရင်ရှိရမယ်อืมအဲ့တကူကတော့ရှိရရှိရမယ်ပေါ့နော်ဆိုအဲ့အဲ့ဟိုမကောင်းနိုင်အများရှိတယ်ဒါက creator လောက်ကအားသာချက်တွေရှိတယ်ဘယ်ရမှအလွယ်လွယ်နဲ့အောင်မြင်တာမရှိဘူးနော်အားနဲ့ချက်တွေအများရှိတယ်အမတို့နှစ်ယောက်ဆိုရင်လည်းတကယ်လုံးလေးဖြစ်တယ်တယောက်တည်းလောက်ရတာတွေဘာလို့လဲဆိုတော့သူများရှိရင်တော့စကားပြောရင်မကောင်းတော့ဟာရှိရပေါ့နော်အဲ့တော့နောက်ထပ်ဒီကျွန်တော်တို့ရဲ့ business ကျွန်တော်တို့လုပ်တဲ့ career ကနေပြီးတော့ကောင်းနိုင်ဆိုတာတွေကိုနောက်ထပ် episode ကြမှာဆက်ပြီးတော့မှဆွေးနွေးကြမယ်ဒီနေ့ကတော့ဒီနေ့ friendship therapy ကတော့ဒီလောက်ဆိုရင်โอเคခါလေးတော့ကျွန်တော်ကြောစားရရှိရအဲ့တော့ကျွန်တော်တို့နောက်ထပ်ဘာအကြောင်းပြောခိုင်းစီရှင်လဲပေါ့နော် comment မှာလည်းရေးပေးခဲ့ပေါ့နော်ကျွန်တော်ပုံပုံနဲ့ဒီ friendship therapy episode 2မှာပြောပေးမယ်ပေါ့နော်3 3ရရပါ Okay okay အဲ့တော့အားလုံးကျေးဇူးများတင်ပါတယ်တတိယမနက်ဖြန်ဆိုရင်တော့လန်ဒန်ကိုပြန်ပါပြီပေါ့နော် Okay Zoom မှာတွေ့ကြတာပေါ့ Zoom မှာတွေ့ကြမယ် Episode 3ကိုဒါမှမဟုတ်အမ UK လာခဲ့လေလာလဲလာလဲမယ်နော် Okay အဲ့ချိန်ကြရင်ပြန်ကြတာပေါ့ပြန်ကြကြပါပေါ့နော် Okay Bye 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 bye